1963ခုနှစ်ပထမဇူလ30ရက်စနေနေ့၌ယောဂိတရရှင်များနှင့်တရားနာပရိသတ်ဘုန်းတော်ကောင်းများဟောနာကျင့်ရခွင့်ရသည့်တရားတော်မှာတိန်တိန်ညီများမှမဖို့ရဆိုသည့်တရားဒေသနာတိန်တိန်ညီများမှမဖို့ရဆိုသည့်တရားဒေသနာတော်ဟောနာကျင့်ရခဲ့ရာ၄ခုမြောက်ဖြစ်သောအိန္ဒိယညီများများမဖို့ရအကြောင်းဖြစ်သည့်တရားဒေသနာတော်ရောက်နေပါသည်ယောဂိတရရှင်များတတိပဒအမတ်တရားများရှိမှပါများအထုတ်တဲ့အချိန်ကာလမှာပြောဆိုသင်ပြောဆိုထိုက်သောနေရာတွင်ကထာ၁၀ပါးထုကထာ၁၀ပါးတို့နှင့်ထုကထာ၁၀ပါးတို့တွင်သဗ္ဗာရိနိစ္စသောကထာဒေသနာရောက်နေပါလေ။တရားကိုရှိမှပါများအထုတ်ရ၌ပြောသင်ပြောထိုက်တဲ့စကားများကိုပြောရတယ်တဲ့။အဲ့လိုပြောတဲ့အခါမှာလည်းပဲသဗ္ဗာရိနိစ္စတဲ့စကားမျိုးကိုပြောမယ်ဆိုလို့ရှိရင်ပြောနိုင်ပါလေတဲ့။သမารိနဲ့ဆက်တဲ့စကားမျိုးကဘယ်လိုစကားမျိုးလဲ။သမာဟိတ္တယံဓမ္မောနယံဓမ္မောအသမာဟိတ္တ။တရားဓမ္မောဣမတ်လေးပါးကိုလေးပါးနိဗ္ဗာန်လို့ခေါ်ရတဲ့သဂုတ္တတရားကိုပါအပေါင်းသည်။သမာဟိတ္တတည်ကြည်သောပုဂ္ဂိုလ်အားသမိစတိပြည့်စုံနေပါပြီတော့ဤ။တရားဓမ္မောဣမတ်လေးပါးကိုလေးပါးနိဗ္ဗာန်လို့ခေါ်ရတဲ့သဂုတ္တတရားကိုပါအပေါင်းသည်။အတ္တမဟိတ္တမတိကြည်သောပုဂ္ဂိုလ်အားနာတံတိသတိလုံးဝမပြည့်စုံနိုင်ပါပေ။ဣတိသောဣဒ္ဓာသနာဤစကားကိုဘုရားဘုန်းတော်ကြောင့်သခင်တပည့်ရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်။အောသာကရုဏာရှိတာပညာဖြင့်ကာသမတေအောကြားထားတော်မူခဲ့ပါပေတတိ။သမารိနှင့်စတဲ့စကားဆိုတာယောဂီတရဇင်တို့အလိုရှိရာတောင်းတအနစ်တရားမြန်တို့ကပန်းစင်အပ်သောမေတ္တရားဘုရားနိဗ္ဗာန်တရားမချမ်းသာပူချမ်းသာနိဗ္ဗာန်ချမ်းသာလို့ဆိုတဲ့သဗ္ဗုဒ္ဓတရားတွေဟာစိတ်မတည်ငြိမ်စိတ်ပြန့်လွင်စိတ်ပြောင်းညံ့နေသောပုဂ္ဂိုလ်တို့ရနိုင်တဲ့တရားမျိုးမဟုတ်ဘူးစိတ်ခိုင်ခန့်စိတ်တည်ကြည်သောစိတ်တည်ငြိမ်သောပုဂ္ဂိုလ်တို့သာရနိုင်တဲ့တရားမျိုးဖြစ်တယ်လို့ဒီလိုစသည်ဖြင့်ပြောမယ်ဆိုလို့ရှိရင်တရားအားထုတ်တဲ့အခါမှာဒီလိုစကားမျိုးကိုပြောမယ်ဆိုရင်ပြောနိုင်ပါတယ်တဲ့စိတ်မတည်ကြည်တဲ့ပုဂ္ဂိုလ်တွေစိတ်တည်ပြည့်နေတဲ့ပုဂ္ဂိုလ်တွေဆိုရင်တရားအားမထုတ်ဖြစ်ကြဘူးစိတ်မတည်ကြည်တဲ့ပုဂ္ဂိုလ်တွေစိတ်တည်ပြည့်နေတဲ့ပုဂ္ဂိုလ်တွေကတရားအားထုတ်ဖြစ်မှာလားမဖြစ်ပါလားဖြစ်ပါဗျာစိတ်ကမတည်ငြိမ်ဘူးစိတ်တည်ပြည့်နေတယ်ဆိုလို့ရှိရင်တရားအားမထုတ်ဖြစ်ဘူးတရားအားမထုတ်ဖြစ်လို့ရှိရင်ဝိပဿနာဉာဏ်တော်မှဖြစ်ဖို့ရှိပါသလားမရှိပါလားရှိပါဗျာဒါစိတ်တည်ငြိမ်တဲ့ပုဂ္ဂိုလ်တို့မှသာလျှင်တတိပဒံတရားတွေကိုအာထုတ်ဖြစ်သွားတာတဲ့စိတ်တည်ငြိမ်တဲ့တရားကြောင့်တတိပဒံမတရားရှိမှပေါင်းများအာထုတ်ဖြစ်သွားရင်ဝိပဿနာဉာဏ်ဆင့်ဆင့်ပြည့်စုံလာတော့အရိယမဉဏ်ပုံဉဏ်ကိုရရှိသွားနိုင်ကြပါတယ်သမထယာနိကပုဂ္ဂိုလ်တွေဆိုလို့ရှိရင်သမထမှစပြီးတော့အာထုတ်ကြရသမထမှစရင်အာထုတ်တဲ့သမထယာနိကပုဂ္ဂိုလ်တွေဟာဇန်ဤအနည်း၌ဖြစ်တဲ့ဥပစရသမာဓိနဲ့ဇာန်၌ဖြစ်တဲ့အပ္ပနာသမာဓိတွေကိုဖြစ်အောင်အားထုတ်ကြရတယ်။သောတာဝိပဿနာယာနိကဝိပဿနာတရားတန်တန်လေးဝိပဿနာတရားတက်တက်လေးကိုအားထုတ်ကြရတယ်။ဝိပဿနာယာနိကပုဂ္ဂိုလ်တွေကတော့ဝိပဿနာစိတ်တွေကိုပေါ်ရပေါ်ရအရှုကံအာယုံယောတရားနံတရားတို့၌ပေါ်ခိုက်ပေါ်ခိုက်ကလေးမှာတည်တည်သွားထားပိတတ်တဲ့ခဏိကသမာဓိတွေဖြစ်အောင်အားထုတ်ရသလားအမထုတ်ရပါဘူးလား။အားထုတ်ရပါတယ်ဝိပဿနာစိတ်တွေကိုပေါ်ရပေါ်ရအရှိကံအာယုံယုံနာတရားတို့၌ပေါ်ခိုက်ပေါ်ခိုက်လေးမှတည်တည်သွားအောင်သတိတတ်တဲ့ဝိပဿနာဝိပဿနာခဏိကသမာဓိဝိပဿနာခဏိကသမာဓိတွေဖြစ်အောင်အားထုတ်ကြရထိုဝိပဿနာခဏိကသမာဓိဖြစ်လာပြီဆိုလို့ရှိရင်ထိုအခါမှာယုတ်တရားနံတရားတွေရဲ့သဘောမှစားပြီးတော့တရားတွေကိုမြင်သွားနိုင်သလားမမြင်သွားနိုင်ပါဘူးလားမမြင်သွားနိုင်ပါဘူးဒါကြောင့်စိတ်တည်ငြိမ်မှုရှိရဲ့ဝိပဿနာတရားကိုကြိုးစားရှုမှတ်တဲ့ဝိပဿနာယာနိကပုဂ္ဂိုလ်တွေဆိုရင်တော့ယောဓမ္မနန္ဒမတို့ရဲ့သဘောတရားတွေကိုကိုယ်တိုင်ကိုယ်ကျသိသိသွားနိုင်ပါတယ်။ကုသိုလ်ကြည့်လိုက်ပါစိတ်မတည်သူစိတ်မတည်သူပြန်လွင့်မှုရာယူတရားမဟုတ်ပေစိတ်မတည်သူပြန်လွင့်မှုရာယူတရားမဟုတ်ပေစိတ်တည်ငြိမ်ညာရှုမှာပါယာညာတရားပေစိတ်တည်ငြိမ်ညာ
မပွာယာညာတရားပေစိတ်တည်ငြိမ်မှုရအောင်ရှုမှတ်ကြရစိတ်တည်ငြိမ်တဲ့သမာဓိဖြစ်လာတဲ့ပုဂ္ဂိုလ်တွေကြတော့ရှုမှတ်ပွားများအထုဖြစ်တဲ့အတွက်သုဘဒနာညာပြင့်စင်ရင့်ကျက်ပြည့်စုံလာတော့အရိယမဉ္စဘုံညာကိုရသွားတွေ့တာရရှိသွားပြီဆိုရင်တရားတို့တရားမြတ်တွေကိုရသွားဖို့ရှိပါတော့တယ်။ဒါကြောင့်မလို့ယောဂီတော်စင်ဟာသမာဓိတည်ဖြစ်အောင်ပွားနေရသလားမပွားနေရပါဘူးလား။ပွားနေရပါတယ်။သမာဓိတရားတွေဖြစ်အောင်ရှုပွားအားထုတ်နေရပါတယ်။တရားရှင်ကိုရာမြတ်ကြီးကလည်းပဲသမာဓိတည်အောင်လို့သမာဓိတည်ကိုပွားများကြရမယ်ပွားများအားထုတ်ပါရဲ့လို့အမိန့်ရှိထားသလားမရှိထားပါဘူးလား။ဟုတ်ပါတယ်။သမารိတရားတွေကတော့ဘယ်လိုတရားများပြလာပါတယ်သမารိတရားတွေသင်္ချာနဲ့ပြောမယ်ဆိုလို့ရှိရင်55ပါးရှိတနည်းအားဖြင့်ဆိုလို့ရှိရင်လည်း25ပါးရှိတယ်အဲ့ဒီ55ပါးသောသမารိတရားတနည်း25ပါးသောသမารိတရားတွေကိုအကျဉ်းပြောရင်တော့တည်ကြည်မှုသည်သမารိပါတည်ကြည်မှုသည်ပါပါလိမ့်သမารိပါမယ်အဲ့ဒီတည်ကြည်မှုရသမာဓိဖြစ်အောင်ပွားရမယ်လို့ဘုရားကိုယ်တော်များအမိန့်ရှိထားတယ်။သမာဓိဘေကဝေဘာဝိတာသမာဟိတောဘေကဝေဘေကုယထာဘုဒ္ဓံပသနာတိ။ဘေကဝေပရိဒ္ဓံလေးပါးကိုจิตာจิตမိအများတော်သမာဓိတည်ကြည်မှုသမာဓိကိုဘာဝိတာပွားများအထောက်ကြပါကုန်တော်လော။သမာဟိတောသမာဓိရှိလာတဲ့ပုဂ္ဂိုလ်အားယထာဘုဒ္ဓံမဖောက်မပြန်ဟုတ်တိုင်းမှစွာဝါရှိကိုရှိတိုင်းပဇာနာတိကောင်းစွာမတည်းတိရှိခွင့်ရပါပေတည်းဒီသာမေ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 သာတိတိတော်ပုဂ္ဂိုလ်ဟာအမှန်အတိုင်းကိုသိလာပြီမယ်လို့ဘုရားကိုယ်တော်မြတ်ဟောခဲ့သလားမဟောခဲ့ပါလားဟောခဲ့ပါပါအမှန်အတိုင်းယထာဘုဒ္ဓဉာဏ်တွေကိုရလာပြီမယ်တဲ့သမာဓိမှမပွားဘူးသမာဓိဖြစ်အောင်မှမကြိုးစားဘူးဆိုရင်ယထာဘုဒ္ဓဉာဏ်ရနိုင်ပါလားမရနိုင်ပါဘူးလားယထာဘုဒ္ဓဉာဏ်ဆိုတာအမှန်ကိုအမှန်အတိုင်းသိအရှိကိုအရှိတိုင်းသိတာကိုပင်ယထာဘုဒ္ဓဉာဏ်လို့ခေါ်တယ်အမှန်ကိုအမှန်တိုင်းသိတာဘာဉာဏ်ပါတဲ့လဲအရှိကိုအရှိတိုင်းသိတာဘာညာပါတဲ့လေအဲယထာဝိဒဉာဏ်တွေရအောင်အားထုတ်ရမယ်ယထာဝိဒဉာဏ်ဖြစ်ဖို့ရဖို့ဆိုတာကတမာတိကိုပွားမှရမှာဘာကိုပွားမှရမှာတဲ့လေတမာတိဖြစ်အောင်ပွားပြီဆိုလို့ရှိရင်အမှန်ကိုသိလာဘယ်လိုအမှန်တွေကိုသိမှလဲသကောသကုတရားတရားလဲပဲအနိစ္စအနိစ္စတရားပဲရဲ့လို့ယထာဝိဒမပေါ့မပြန်ဟုတ်တိုင်းမှစွာပဇာနာတိသိပါပြီတော့ဤသက္ကုခေါ်တဲ့တရားကလည်းပဲအနိစ္စတရားရူပအစင်းတရားလည်းပဲအနိစ္စံဒီအနိစ္စဒီအနိစ္စတရားပဲရဲ့လို့ယထာဘုဒ္ဓမပေါ့မပြောင်းတိုင်းမှသာပဇာနာတိသိပါပြီတော့ဤသက္ကုကလည်းပဲအနိစ္စတရားရူပအစင်းတရားလည်းပဲအနိစ္စတရားသက္ကုဝိညာဏမြင်သိမှုလည်းလည်းအနိစ္စအနိစ္စတရားပဲရဲ့လို့ယထာဘုဒ္ဓပဇာနာတိအမှန်တည်းအမှန်တိုင်းသိလာတယ်သက္ကုနဲ့ရူပကြည့်တွေ့လာတဲ့အခါကျတော့သက္ကုဝိညာဏမြင်သိမှုလည်းပေါ်လာသောမြင့်သိမှုအားလည်းအနိစ္စတရားပဲလို့သမာဓိကိုပွားဖြစ်တဲ့ပုဂ္ဂိုလ်များသိတာ။ဘာကိုပွားဖြစ်တဲ့ပုဂ္ဂိုလ်များသိတာပါတဲ့လေ။သမာဓိကိုပွားဖြစ်တဲ့ပုဂ္ဂိုလ်။သက္ကုကိုလည်းပဲအနိစ္စတရားလို့သိတဲ့ရူပသင်္ခေကိုလည်းပဲအနိစ္စတရားလို့သိတဲ့သက္ကုဝိညာဏမြင့်သိမှုတွေကိုလည်းအနိစ္စတရားလို့သိတဲ့။သောမြင့်သိမှုကြောင့်ဖြစ်ပေါ်လာတဲ့မြင်တွေ့မှုကိုလည်းပဲအနိစ္စတရားလို့သိတဲ့သက္ကုတံပါသောမြင်တွေ့မှုကလည်းပဲအနိစ္စအနိစ္စတရားပါပဲဒီ။သကုတ္တမ္ပဒတရားလည်းပဲအနိစ္စပဲလို့ကိုယ်တိုင်သိလာတယ်။သကုတ္တမ္ပဒသစ္စယံသကုတ္တမ္ပဒဟူသောအကြောင်းကြောင့်ဩပိစတိဖြစ်ပါ၍လာသောဝေရယိတံခံစားမှုဖြစ်သောယံဒုက္ခဝအကျဉ်းချမ်းသာခြင်းဒီ၎င်းယံဒုက္ခဝအကျဉ်းဆင်းရဲခြင်းဒီ၎င်းယံအဒုက္ခမဒုက္ခဝအကျဉ်းချမ်းသာသည်လေမဟုတ်အကျဉ်းဆင်းရဲသည်လေမဟုတ်ချမ်းသာသည်လေမဟုတ်တဲ့ဥပေက္ခာသည်၎င်းအတ္တိရှိပါပေတော့၏တံပိတောဒုက္ခဝရဏဒုက္ခဝရဏဥပေက္ခဝရဏတရားစီလည်းပဲအနိစ္စံဒီအနိစ္စပါပေဒီဣတိတောယထာဘုဒ္ဓံမဖောက်မပြန်ဟောတိုင်းမှာသာပဇာနာတိတိရပါပေတော့ဤသမာဓိကိုပွားတဲ့ပုဂ္ဂိုလ်တရားဤကဲ့သို့သိလာတယ်သကုတ္တမသကုတ္တံဖတ်တာကြောင့်ဖြစ်ပေါ်လာတဲ့ခံစားမှုတရားတွေခြံသာတရားတွေနဲ့ခံစားတဲ့ဆင်းရဲတရားတွေနဲ့ခံစားတဲ့ခြံသာတရားတွေမဟုတ်ဆင်းရဲတရားတွေမဟုတ်တဲ့
ဥပေက္ခာအနေအချင်းလေခံစားတယ်ခံစားမှု၃မျိုးခံစားမှုဘယ်နှမျိုးပါလဲ၃မျိုးပါဗျာအဲ့ဒီခံစားမှုတရားတွေရလဲပဲအနိစ္စတရားပဲလို့ကိုယ်တိုင်ကိုယ်ကျသိလာတာအတိတ်တိလာလဲတော့သမာဓိဉာဏ်ဒီဖြစ်နေလို့ဘာဉာဏ်ဒီဖြစ်နေလို့လဲသမာဓိဖြစ်အောင်ဆိုပြီးတော့ယောဂီတော်စင်ကကိုယ်တိုင်ပွားနေမယ်ဆိုရင်အမှန်တရားတွေကိုတွေ့သွားမှာလားမတွေ့သွားပါဘူးလားတွေ့သွားမှာပါဗျာဒါကြောင့်သမာဓိဉာဏ်ပွားနေပြန်အမှန်တရားတွေ့မြင်ပြီအမြဲစင်ရတဘောပဲဉာဏ်တည်းရှင်းလျက်ဒီဆိုတဲ့အတိုင်းသမာဓိတေဝဖြစ်အောင်ပွားများအားထုတ်နေလို့ရှိရင်ဖြင့်အမှန်တရားတွေကိုကိုယ်တိုင်ကိုယ်ကျတွေ့လာတယ်အမှန်ကိုတွေ့တာဟာယထာဘူတဉာဏ်ပါပဲအမှန်ကိုတွေ့တာဘာဉာဏ်ပါတဲ့လေယထာဘူတဉာဏ်ပါဘာနည်းသမာဓိဉာဏ်သမာဓိဉာဏ်ပါဏိပြံအမှန်တရားတွေ့မြင်သည်သမာဓိဖြစ်အောင်ရှုပွားနေတဲ့ပုဂ္ဂိုလ်များအမှန်တရားတွေကိုကိုယ်တိုင်တွေ့သွားတယ်အမှန်တရားတွေကပါရီလဲမမြဲတဲ့တရားတွေဆင်းရဲတဲ့တရားတွေအဆိုးမရတဲ့တရားတွေကိုယ်တိုင်တွေ့လာတယ်တဲ့အဲ့ဒီအမှန်တရားတွေတွေ့ဖို့အတွက်ကိုယ်တိုင်ကိုယ်ကျသမာဓိတရားအားထုတ်ရသလားအမထုတ်ရပါလားအားထုတ်ရပါလားဆိုကြည့်မယ်မမြဲဆင်းရဲတဘောပဲဉာဏ်တည်းရှင်းလျက်ဒီသမာဓိတရားအားထုတ်တော့စက္ခုဆိုတဲ့တရားကလည်းမမြဲတဲ့တရားရူပအစင်းတရားကလည်းမမြဲတဲ့တရားပဲဆိုတာကိုယ်တိုင်တွေ့လာတယ်။ဒါကြောင့်ဘုရားရှင်ကိုရမကြီးကသက္ခုတရားကိုသဘောကျနေတယ်ဆိုလို့ရှိရင်ဒီဆင်းရဲကိုသဘောကျနေတာပါ။သက္ခုတရားကိုနှစ်သက်နေလို့ရှိရင်ဒီတော်ပုဂ္ဂိုလ်သည်ဆင်းရဲကိုနှစ်သက်နေသည်။သက္ခုကိုသဘောကျနေတာဆင်းရဲကိုသဘောကျနေတာသက္ခုကိုသဘောကျနေဘာကိုသဘောကျနေတာလဲလေ။သက္ခုကိုနှစ်သက်နေလို့ရှိရင်တော်ပုဂ္ဂိုလ်သည်ဘာကိုနှစ်သက်နေတာပါလဲ။သင်ရဲ့ကိုနှစ်သက်နေတယ်။ဒါကြောင့်ဘယံကောရဏ္ဏကာယောဘိကဝေသက္ကောအဘိနန္ဒတိဒုက္ခသောအဘိနန္ဒတိ။ဘေကဝေပရိဒ္ဓလေးပါးကိုจิตာจิตမိများတို့ရောจิตပုဂ္ဂိုလ်သည်သက္ကောသက္ကုကိုအဘိနန္ဒတိအလွန်နှစ်သက်ပါ၏။သောသောသက္ကုကိုနှစ်သက်နေတဲ့ပုဂ္ဂိုလ်ဟာဒုက္ခသင်ရဲ့တွေကိုအဘိနန္ဒတိနှစ်သက်နေတာမြည်ပေတယ်။အကျင့်ပုဂ္ဂိုလ်သည်သက္ကုကိုသဘောကျနေတယ်သက္ကုကိုနှစ်တယ်သက္ကုကိုနှစ်တဲ့နေပြီဆိုသူပုဂ္ဂိုလ်ဟာဆင်းရဲကိုနှစ်တဲ့နေတာတဲ့အကျင့်ပုဂ္ဂိုလ်သည်သက္ကုကိုသဘောကျနေတယ်သက္ကုကိုနှစ်တဲ့နေတယ်ဆိုသူပုဂ္ဂိုလ်ဟာဘာကိုနှစ်တဲ့နေတာပါလဲလေဆင်းရဲကိုနှစ်တဲ့နေတာပါယောဒုက္ခအပိနန္ဒတိအပရိမုတ်ောသောဒုက္ခသမဝဒာမိယောအကျင့်ပုဂ္ဂိုလ်သည်ဒုက္ခဆင်းရဲကိုအပိနန္ဒတိနှစ်တဲ့ပြီးတော့နေပါပြီတော့ဤသောဒုက္ခဆင်းရဲကိုနှစ်တဲ့ပြီးတော့သဘောကျပြီးတော့နေတဲ့ပုဂ္ဂိုလ်ဟာအပရိမုတ်ောဒုက္ခသမဒုက္ခသမဆင်းရဲဒုက္ခမျိုးစုံတွင်မှအပရိမုတ်ောလုံးဝမတွမြောက်နိုင်ပါပေ။ဤတိသောဘဂဝါဘုန်းတော်ကြောင့်သခင်တပည့်ညီပြချင်းကိုယ်တော်မြတ်ကြီးသည်ဝဒာမိကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါပေတည်းဒီ။အကျင့်ပုဂ္ဂိုလ်ဟာသက္ကုကိုနှစ်သက်သဘောကျနေဒုက္ခကိုနှစ်သက်နေတာပဲအဲ့ဒီဒုက္ခကိုနှစ်သက်နေတဲ့ပုဂ္ဂိုလ်ဟာဆင်းရဲဒုက္ခမျိုးစုံတို့မှလွတ်နိုင်သလားမလွတ်နိုင်ပါဘူးလားဒါလိုပါပဲအကျင့်ပုဂ္ဂိုလ်သည်သောတာကိုနှစ်သက်နေမယ်ခန္ဓာကိုနှစ်သက်နေမယ်ဇေဝကိုနှစ်သက်နေမယ်ဆိုရင်လည်းပဲဒုက္ခကိုသဘောကျနေတာဘာကိုသဘောကျနေတာပါလဲသောတာရောကာဏရောဇိဝရောကာယရေကိုသဘောကျနေတဲ့ပုဂ္ဂိုလ်ကလည်းဒုက္ခကိုနှစ်သက်နေတာဖြစ်တဲ့ကြာကြာဆင်းရဲဒုက္ခတို့မှမလွတ်မြောက်နိုင်လေပါဘူးအကျင့်ပုဂ္ဂိုလ်သည်ရူပကိုလည်းနှစ်သက်နေတယ်တတ္တကိုလည်းနှစ်သက်နေတယ်ကန္ဓာကိုလည်းနှစ်သက်နေတယ်အရတ္တကိုလည်းနှစ်သက်နေတယ်ဘောဓဘတွေကိုလည်းနှစ်သက်နေတယ်အဲလိုရူပတတ္တကန္ဓာရတ္တဘောဓဘတရားတွေကိုနှစ်သက်နေမယ်ဆိုရင်လည်းအဲ့ဒီပုဂ္ဂိုလ်တွေကဒုက္ခကိုသဘောကျနှစ်သက်နေသည်ဒုက္ခကိုနှစ်သက်နေတဲ့ပုဂ္ဂိုလ်ရဲ့ဆင်းရဲဒုက္ခတို့မှလွတ်နိုင်သလားမလွတ်နိုင်ပါဘူးလားလွတ်နိုင်ပါဘူး။ဒါကြောင့်ဘုရားကိုယ်တော်မြတ်ကရူပတတ္တကဏ္ဍရတ္တဘောဓဘာလို့ခေါ်တဲ့အာယုံ၅ပါးကမ္မဂုဏ်တရားတွေကိုနှစ်သက်နေရတဲ့ပုဂ္ဂိုလ်ရာလည်းပဲဆင်းရဲကိုနှစ်သက်နေတာဖြစ်ပေတယ်။အဲဒီဆင်းရဲကိုနှစ်သက်နေတဲ့ပုဂ္ဂိုလ်ရာဘယ်သောကာလမှဒုက္ခမျိုးစုံတွေမှမလွတ်မြောက်နိုင်ဘူးရဲ့လို့ငါဘုရားဟောတာပြီလို့ဘုရားကိုယ်တော်မြတ်အမိန့်ရှိခဲ့သလားမရှိခဲ့ပါဘူးလားဒါကြောင့်မလို့ဒီကဲ့သို့တမာတိတိဖြစ်အောင်လည်းပဲယောဂီတရစင်ကပွားသွားရ။အဲ့လိုတမာတိဖြစ်အောင်ပွားများသွားတဲ့အတွက်ကြောင့်တမာတိတိဖြစ်လာပြီဆိုတဲ့ပုဂ္ဂိုလ်ကအမှန်အတိုင်းအရှိကိုအရှိတိုင်းတိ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 လာပါတယ်။
အမှန်တရားအားထုတ်တဲ့ပုဂ္ဂိုလ်ရဲ့အမှန်တရားရှိကိုရှိတိုင်းသိလားသလားမသိလားပါဘူးလားသိပါပါဘူး။အမှန်တရားအားထုတ်နိုင်ဒီနေ့အများအရှိကိုရှိတာတွေကိုသိတတ်ပါတယ်လေ။ခန္ဓာ၅ပါးတရားတွေရဲ့ပြည့်ခြင်းတရားတွေ၊ကျော်ခြင်းတရားတွေကိုသိလာတယ်။ခန္ဓာ၅ပါးတရားတွေရဲ့ပြည့်ခြင်း၊ကျော်ခြင်း၊အကျိုးတရားတွေကိုသိလာခွင့်ရ၏။သမารိတွေအာတိလာပြီဆိုရင်ခန္ဓာ၅ပါးတရားတို့ရဲ့ဖြစ်ခြင်းချုပ်ခြင်းကိုသိရခြင်းအကျိုးတွေကိုရမလားမရနိုင်ပါဘူးလားခန္ဓာ၅ပါးတွေရဲ့ဖြစ်တယ်ဆိုတာပါလေဣဒဘိကွေဘေကုအဘိနန္တတိအဘိဝရတိဣသောတာယတိတ္တိခန္ဓာ၅ပါးတရားတို့ရဲ့ဖြစ်တယ်ဆိုတာဟာပါလေဆိုတာအဘိနန္တတိနှစ်သက်ပြီးတော့နေတာခန္ဓာ၅ပါးတရားတွေဖြစ်တယ်ဆိုတာနှစ်သက်ပြီးတော့နေတာအဘိဝရတိဆွဲလန်းပြီးတော့ပြောဆိုနေတာဣသောတာယတိတ္တိလွန်မောဆုံးဖြတ်ပြီးတော့တည်နေတာဟာခန္ဓာတရားတွေရဲ့ဖြစ်နေတာပဲခန္ဓာငါးပါးတရားတွေရဲ့ချုပ်တဲ့ဆိုတာဘယ်လိုလုပ်တာလဲအဲ့ဒီမိမိတို့ရဲ့ခန္ဓာငါးပါးတရားတွေအပေါ်မှာနှစ်သက်မှုတွေမရှိတော့ဘူးစွဲလန်းပြီးတော့ပြောဆိုမှုတွေမရှိတော့ဘူးလွန်မောဆုံးဖြတ်ပြီးတော့တည်မှုတွေမရှိတော့ဘူးဆိုလို့ရှိရင်ခန္ဓာငါးပါးတရားတွေချုပ်သွားတာပဲယုတ်တရားကိုနှစ်သက်ဆွဲလန်းပြီးတော့ပြောဆိုနေတဲ့ပုဂ္ဂိုလ်ဟာနှစ်သက်မှုနန္ဒီတရားတွေဖြစ်ပြီးတော့လာနိုင်သလားမလာနိုင်ပါဘူးလားယုတ်တရားကိုနှစ်သက်ပြီးတော့ဆွဲလန်းပြီးတော့ပြောဆိုနေတဲ့ပုဂ္ဂိုလ်ဟာနှစ်သက်မှုနန္ဒီတရားတွေဖြစ်တယ်ယုတ်တရားနဲ့နှစ်သက်မှုနန္ဒီတရားဖြစ်လာပြီဆိုလို့ရင်ဆွဲလန်းမှုဥပါဒံလည်းပဲဖြစ်တော့တာပဲယုတ်တရားတွေပေါ်နဲ့နှစ်သက်မှုနန္ဒီတရားဖြစ်လာပြီဆိုဆွဲလန်းမှုဥပါဒံဖြစ်ဖို့ရှိသလားမရှိပါဘူးလားအဲ့တော့ယုတ်တရားတွေပေါ်မှာနှစ်သက်ဆွဲလန်းနေတဲ့ပုဂ္ဂိုလ်ဟာဆွဲလန်းမှုဆိုတဲ့အကြောင်းတရားကြောင့်ဘဝခန္ဓာတွေရလာဖို့ရှိသလားမရှိပါဘူးလားရှိပါတယ်ဗျာအဲ့ကြောင့်မို့လို့ဆွဲလန်းနေတဲ့ပုဂ္ဂိုလ်ဟာဆွဲလန်းမှုအကြောင်းကြောင့်ဘဝဖြစ်လာရတယ်တဲ့ယာရုပေနန္တိတတုပါဒနံရူပေယုတ်တရားတွေပေါ်၌ယာနန္တိအခြင်းနှစ်သက်ခြင်းဒီအတ္တိရှိပါပေတော့ဤတန်တော်ယုတ်တရားတွေပေါ်မှာနှစ်သက်ချင်းကောတဲ့နန္ဒီတရားဟာဥပါဒနာဆွဲလန့်ခြင်းပါပေတည်းနှစ်သက်လာပြီဆိုလို့ရင်အဲ့ဒီအပေါ်မှာဆွဲတော့တာပဲနှစ်သက်လာပြီဆိုလို့ရင်ဒီအပေါ်မှာဘာဖြစ်မှာလဲဆွဲတာပဲဒါကြောင့်မလို့ဥပါဒနာပြည့်စုံအောင်ဆွဲလန့်မှုဆိုတဲ့အကြောင်းတရားတွေကြောင့်တတတောသူဟာဘဝဘဝတိဟောတိတရားပါပေတော့ဤဘဝရတယ်ဆိုတာဥပါဒရှိလို့ဘဝရတာဘာရှိလို့ပါလဲဥပါဒရှိတော့ပါဥပါဒံရှိလာတဲ့တရားကြောင့်ဘဝတွေရတယ်ဘဝတွေရှိလာတဲ့အကြောင်းတရားတွေကြောင့်ဇာတိပရိတန်တွေလာပြီးတော့နေရသလားမနေရပါဘူးလားနေရပါတယ်ဘဝပစ္စယဘဝကုသောအကြောင်းကြောင့်ဇာတိပရိတန်တွေဒီဟောဒီပြရပါပြီတော့ဤဇာတိပစ္စယပရိတန်တွေလို့ခေါ်တဲ့ဇာတိကြောင့်တရားတွေကြောင့်သရမရဏသောကပရိဒီဝဒုက္ခဒေါမနသုပါယတာပေါ်ရခြင်းတရားတွေတရားခြင်းတရားတွေသောကတရားခြင်းတရားတွေပရိဒီဝတရားခြင်းတရားတွေဒုက္ခတရားခြင်းတရားတွေသောမနတာတရားချင်းတရားတွေပင်မမှုတော်တဲ့ဥပါယတာတရားတွေဟာတန်တော်တိကောင်းစွာမတည်ဆက်တိုင်ဆက်တိုင်ဖြစ်ပေါ်၍လာရပါပြီကုန်တတိသာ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 သရအိုရတာတို့မရဏတရားတာတို့လည်းပဲတခါနဲ့ဇက်တိုက်ဇက်တိုက်မကောင်းတဲ့အကျိုးတရားတွေဆက်ပြီးတော့လာတော့တယ်။အဲကြောင့်မလို့လက်ရှိခန္ဓာတွေကိုခင်တွဲနေတာတွေဟာတဏှာတွေဒုက္ခမတိတော်တတ္တဝရင်တတ္တရယ်လက်ရှိခန္ဓာကိုလည်းပဲခင်ရသလားမခင်ရဘူးလား။လက်ရှိခန္ဓာကိုလည်းပဲဒုက္ခတွေမတိတော့ခင်ရမရသေးတဲ့မရောက်လာသေးတဲ့လက်မဲ့ခန္ဓာတွေကိုလည်းပဲတောင့်တပြီးတော့နေရတယ်အဲ့လက်မဲ့ကန္နာတွေကိုတောင်းတတဲ့ဟာကတဏ္ဍတရားလက်မဲ့ကန္နာတွေကိုတောင်းတနေတာကဘာတရားတဲ့တော့အဲ့ဒီတဏ္ဍတရားတွေမပြတ်သေးတည်းများတော့အမြဲတမ်းလိုချင်ကြတယ်နောက်ဘဝတွေလိုချင်ကြနောက်ဘဝလိုချင်တော့ဘဝတိုင်းဘဝတိုင်းကန္နာဇာတိတွေရတော့ဒုက္ခတွေတွေ့ရသလားမတွေ့ရပါဘူးလားတွေ့ရပါတယ်ဗျာဒါကြလက်ရှိကန္နာကိုကျင့်တွယ်မှုတွေလည်းပဲပြတ်အောင်လက်မဲ့ကန္နာတွေကိုတောင်းတမှုတဏ္ဍတရားတွေလည်းပြတ်အောင်ကြိုးစားပြီးတော့သမာဓိပြည့်အောင်ပွားရသလားမပွားရပါလားသောကြည့်မယ်လက်ရှိခန္ဓာခင်တွေ့တာအာသာပြပါစေအာသာပြပါစေလက်မဲ့ခန္ဓာတောင့်တာတာတဏှာပြပါစေအာသာပြပါစေလက်မဲ့လက်ရှိခင်ဝိညာဉ်နေအကြ
ယုတ်တရားတွေပေါ်မှာလည်းနှစ်သက်တယ်လို့ဝေဒနာတရားတွေ၊သိညာတရားတွေ၊သင်္ခါရတရားတွေ၊ဝိညာဏတရားတွေမှာလည်းနှစ်သက်ပြီးတော့နေမယ်ဆိုလို့ယင်ဘဝခန္ဓာဇာတိတွေအတ္တရတ္တသလားမရတ္တပါဘူးလားအဲ့ဒီယုတ်ဝေဒနာသိညာသင်္ခါရဝิญဉ္ဇတရားတွေပေါ်မှာနှစ်သက်မှုတွေမရှိတော့ဘူးနှစ်သက်မှုနန္ဒီတရားတွေချုပ်ငြိမ်းသွားပြီဆိုလို့ရှိရင်ဖြင့်ချမ်းသာမှုတွေရသွားမယ်ခန္ဓာငါးပါးတရားတွေချုပ်ငြိမ်းသွားရင်ချမ်းသာမှုရမှာလားမရပါဘူးလားယောတိယဝရဏတရားတညာတရားသင်္ခါရတရားဝိညာဏတရားတွေပေါ်မှာနှစ်သက်မှုနန္ဒတရားတွေချုပ်သွားပြီးငြိမ်းသွားပြီးဆိုရင်ဘာဖြစ်လာမလဲယာရူပေနန္ဒီတာအနိရောဇတိရူပေယောတိယတွေပေါ်လာယန္တန္တိအကျင့်နှစ်သက်တွေ့တာချင်းတရားတိအတိရှိပါပြီတာတော်နှစ်သက်တွေ့တာချင်းတို့ကောနန္ဒီတရားတွေအနိရောဇတိချုပ်ငြိမ်းသွားပါပြီတော့ဤတတတော်ကဲ့သို့ယုတ်တရားတွေကြောင့်ငြိမ်းသွားတဲ့ပုဂ္ဂိုလ်ဝရဏတရားတွေ၊တင်ညာတရားတင်္ခါရတရားတွေ၊ဝိညာဉ်တရားတွေကြောင့်ငြိမ်းသွားတဲ့ပုဂ္ဂိုလ်အားနန္ဒီနိရောဓနန္ဒီတရားတွေချုပ်တဲ့တတရာဥပါယာဥပါရဏနိရောဓတရားတွေချုပ်ရပါပေတော့ဤနိတ္တမှုမရှိတော့ဘူးနိတ္တမှုတွေချုပ်ပြီးဆိုဥပါဒါနဆွဲလမ်းမှုတွေလည်းချုပ်မလားမချုပ်ဘူးလားနန္ဒီနိရောဓနန္ဒီတရားတွေချုပ်တဲ့တတရာဥပါရဏနိရောဓဥပါရဏတရားတွေချုပ်သွားပါပေတော့ဤဥပါရဏနိရောဓဥပါရဏတရားတွေချုပ်ငြိမ်းသွားတဲ့တရားကြောင့်ဘဝနိရောဓဘဝတရားတွေလည်းချုပ်ငြိမ်းသွားနိုင်ပြီတော့ဤဆွဲလမ်းမှုတွေမရှိဆွဲလမ်းမှုတွေငြိမ်းဆွဲလမ်းမှုတွေချုပ်ပြီးဆိုတော့ကျင်ဘဝတွေလည်းဖြစ်ဖို့ရှိသလားမရှိပါဘူးလားမှန်ပါဗျာဘဝနိရောဓဘဝတရားတွေချုပ်သွားတဲ့တရားကြောင့်ဇာတိနိရောဓပရိသဏိနေရာချင်းတရားလည်းချုပ်ငြိမ်းသွားပါပြီတော့ဤဘဝတွေချုပ်သွားပြီဆိုတော့ဇာတိပရိသဏိနေမှုလည်းချုပ်သွားနိုင်သလားမချုပ်သွားနိုင်ပါဘူးလားအမိသောကြည်ပါနန္တိနိရောဓာနန္တိနိရောဓာဥပါဒါနနိရောဓောဥပါဒါနနိရောဓာဘဝနိရောဓောဘဝနိရောဓာသာတိနိရောဓောသာတိမှာပရိသန္တိမှာမရဘူးမနေတော့ဘူးဆိုရင်ဇရာဥဇရာတော့လူသေးလားမရဏသေးစရာတော့လူသေးလားမလျော်တော့ဘူးဒါကြောင့်ကန္နာငါးပါးတရားတွေအပေါ်၌တည်တံမှုတွေကင်းအောင်ချုပ်သွောင်းညှိသွောင်းသမာဓိဉာဏ်တွေရင့်ကျက်သွောင်းရှုပွားနေရမယ်ဗာဒရိကသမာဓိဖြစ်အောင်ဤကဲ့သို့သမာဓိဖြစ်အောင်ရှုပွားနိုင်ဖို့သမာဓိတရားတွေကြီးထွားနိုင်ဖို့အတွက်ကသမာဓိတရားတွေခံကြားနိုင်ဖို့အတွက်ကအကြောင်းငါးပါးရှိတယ်စိတ်ဓာတ်ပါတုဒါယတရိဓာတ်ပါတုဒါယအာဟာရပါတုဒါယသေနာတနာပါတုဒါယပုဂ္ဂလပါတုဒါယသာသမဒိဋ္ဌာကံလာတာဟောတိတိသာနာတိပရိသမိဓမ္မေသကရာဆရာကြီးများဖွင့်ပြကြစိတ်ဓာပါတုဒါယစိတ်ချမ်းသာသည့်အဖြစ်တည်း၎င်းစိတ်ဓာပါတုဒါယသာစိတ်ချမ်းသာသည့်အဖြစ်တည်း၎င်းတရိဓာပါတုဒါယသာကိုချမ်းသာသည့်အဖြစ်တည်း၎င်းအာရပါတုဒါယသာအာရချမ်းသာသည့်အဖြစ်တည်း၎င်းသေနာတနာပါတုတ္တယသနေရာတိုင်းကင်းချမ်းသာသည့်အဖြစ်တည်း၎င်းပုဂ္ဂလပါတုတ္တယသပုဂ္ဂိုလ်ချမ်းသာသည့်အဖြစ်တည်း၎င်းသမာဓိတသမာဓိကံလာတာခံရသည့်အဖြစ်သည်ဝါကြည်ထွားနိုင်သည့်အဖြစ်သည်ဟောသည့်ဖြစ်ပါပြီဣတိဟိသောသာနာတိကံသမတိတိယပါပေတတိသမารိဖြစ်နိုင်ဖို့ဆိုဒီကစိတ်လည်းပဲဖာတုကချမ်းသာဖို့ရဖို့လို့တယ်စိတ်ချမ်းသာမှသမာဓိဖြစ်အောင်အားထုတ်နိုင်တာစိတ်ပါပြင်းမှသမာဓိဖြစ်အောင်အားထုတ်နိုင်ပါတယ်လေစိတ်ချမ်းသာမှစိတ်ချမ်းသာမှရမတာနဲ့သမာဓိဖြစ်အောင်အားထုတ်နိုင်ပါပြီတော့ဤတရီရံတဲ့ကိုချမ်းသာမှရမှာလည်းပဲသမာဓိဖြစ်အောင်အားထုတ်နိုင်ပါပြီတော့ဤအာရပါတုကသဝေသဝေအာရတိပြည့်စုံမှုရပြီဆိုလို့ရှိရင်ချမ်းသာမှုရှိတဲ့အတွက်ဒါကြောင့်သမာဓိတရားအထုတ်နိုင်တယ်။အစာစင်ရမယ်ဆိုလို့ရှိရင်သမာဓိတရားအထုတ်နိုင်မှလားအမထုတ်နိုင်ပါဘူးလား။ဒါကြောင့်အာရဖာတုကလည်းပဲအရေးကြီးတယ်။အာရဖာတုကအရေးကြီးလားမကြီးပါလား။ကြီးပါတယ်။ဒါတော့သေနာတနာနေစရာလည်းပဲချမ်းသာဖို့လိုတယ်။နေစရာကမချမ်းသာဘူးဆိုလို့ရှိရင်ခရခေစင်းနဲ့ကြီးကြီးကျယ်ကျယ်နဲ့နေနေရမယ်ဆိုလို့ရှိရင်နေစရာထဲကမချမ်းသာရင်လည်းပဲသမာဓိဖြစ်မှလားဖြစ်ပါဘူးလား။ဒါကြောင့်နေစရာလည်းပဲသမာဓိဖြစ်ကြောင်းတခုနေစရာလည်းဗာတိကြောင်းတခုတဲ့တော့ဒီရာပုဂ္ဂလပါတုတ္တယသာပုဂ္ဂိုလ်လည်းချမ်းသာဖို့လိုတယ်ပုဂ္ဂိုလ်ချင်းချင်းညီညွတ်တဲ့တင့်တင့်လျော်လျော်နဲ့သာမန်သာရီပုဂ္ဂိုလ်ကြီးညီညွတ်တဲ့ပုဂ္ဂိုလ်ကြီးချင်းချင်းစိုးရဲပါးရဲအာတုခွင့်ရပြီဆိုလို့ရှိရင်တမာရီဖြစ်ဖို့ရှိသလားမရှိပါဘူးလား
သမာဓိရနိုင်ကြောင်းအကြောင်းတရား၅ပါးသမာဓိရနိုင်ကြောင်းအကြောင်းတရားဘယ်နှပါး၅ပါးဆိုကြည့်ကိုယ်စိတ်အာဟာကိုယ်စိတ်အာဟာနေခယပကလာဟူ၏တိသမာဓိရကြောင်းဟာတုကခလာ၅ပါးရှိသမထတုကချမ်းသာကြောင်းတရားသမာဓိဖြစ်ကြောင်းတရား၅ပါးအဲ့သမာဓိဖြစ်ကြောင်းတရား၅ပါးညွတ်ကြပြီဆိုသမာဓိဖြစ်အောင်အာထုတ်နိုင်ကြတယ်သမာဓိဖြစ်အောင်အာထုတ်နိုင်ဖို့ဆိုတာအရှုကံတရားတွေပေါ်မှာအမှန်တိုင်းမြင်အောင်ကြိုးစားပြီးတော့အာထုတ်သွားရင်သမာဓိဖြစ်ဖို့ရှိသလားမရှိပါဘူးလားဘုရားကိုယ်တော်မြတ်တောတိဒီမစတုံရာမန်တတိယောင်းမှာတတိယသုံးစဉ်အခါအရှင်ရာထကိုယ်တော်ဒီဘုရားတမသို့လာရောက်ပြီးတခါလားမြတ်စွာဘုရားဤတို့လျောက်ထားခဲ့ပါသည်ပန္တိမာရမာရတိဥစ္စတိမြတ်စွာဘုရားသိချင်းသိချင်းလို့ပြောဆိုနေရပါပြီအပေမြတ်ဒီသိချင်းဖြစ်ပါသည်နိတရားကာမဘုရားကိုယ်တော်မြတ်ကအရှင်ရာထကိုအမေ့ရှိတယ်ရာထခိတရာထခောစင်စီကာမအပြင်ရူပေယုတ်တရားသည်တတိရှိလတော်မာရဝသိချင်းသည်၎င်းအတ္တရှိရတော်ဤမာရီတာသိစေတတ်တော်သူသည်၎င်းအတ္တရှိရတော်ဤယောဝပဏ္ဏမိယတိသိသူသည်၎င်းအတ္တရှိရတော်ဤจิตตารายกเตยารีရှိနေလေချင်းသိချင်းတရားရှိနေတယ်သိစေတတ်တဲ့သူလည်းရှိနေတယ်သိသူလည်းရှိနေတယ်လို့ဘုရားကိုယ်တော်မြတ်အမိတ်ရှိသလားမရှိပါဘူးလားရှိပါတယ်จิตตาราဒါကြောင့်မလို့ယုတ်တရားကိုသိချင်းတရားရဲ့လို့သိမြင်အောင်ရှိပါယုတ်တရားကိုသိချင်းတရားပဲရဲ့လို့မြင်အောင်ရှိပါသိစေတတ်သောသူရဲ့လို့လည်းမြင်အောင်ရှိပါသိသူရဲ့လို့လည်းပဲမြင်အောင်ရှိပါယောဂလို့လည်းပဲရှိပါအနာကြီးရဲ့လို့လည်းရှိပါညောင်ရဲ့လို့လည်းရှိပါမြတ်စွာဘုရားကရှုပုံရှုနည်းတွေကိုအရှင်သာရကိုညွှန်ကြားနေသလားမညွှန်ကြားနေဘူးလားယေနဧဝပတ္တံတိသေတ္တမတာသေတ္တမပတ္တံတိယေကင်ပုဂ္ဂိုလ်တို့သည်နံထောယောတရားသတိတွေကိုဧဝဤကတောပတ္တံတိရှုပါကြပါသည်ကိုတေတောကဲ့သို့တရားတွေကိုရှုပါနေတဲ့ပုဂ္ဂိုလ်တွေကသမာကောင်းစွာပတ္တံတိရှုတဲ့ပုဂ္ဂိုလ်တွေမိပါပြီယောတရားတွေကိုဤကဲ့သို့မာရတရားသိချင်းတရားပဲသိသိတူတဲ့ပုဂ္ဂိုလ်ပဲသိသူပဲယောဂပဲသတိအားဖြင့်ရှုနေတဲ့ပုဂ္ဂိုလ်တွေဟာကောင်းစွာရှုနေတာမြည်တယ်လို့ဘုရားကိုယ်တော်မြတ်အမိန့်ရှိလိုက်တယ်။ဝေဒနာတရားတွေ၊တင်ညာတရားတွေ၊သင်္ခါရတရားတွေ၊ဝိညာဉ်တရားတွေကိုလည်းဒီတိုင်းပဲအရှင်သာရကိုဘုရားကိုယ်တော်မြတ်ရှုခိုင်းသလားမရှုခိုင်းပါဘူးလား။ခန္ဓာ၅ပါးတရားတွေရှိနေလို့ချင်းသိချင်းတရားရှိနေတာ။ခန္ဓာ၅ပါးတရားတွေရှိနေလို့ချင်းဘာတရားရှိနေတာလဲတော့။ခန္ဓာငါးပါးတရားတွေရှိနေတဲ့ကာလပါတော့တော်ပုဂ္ဂိုလ်တွေဟာသိစေတူလီရှိနေတာခန္ဓာငါးပါးတရားတွေရှိနေလို့ချင်းဘာစေတူရှိနေတာလဲလေသိစေတူလည်းရှိနေတာပါခန္ဓာငါးပါးတရားတွေရှိနေတဲ့မြတ်ပုဂ္ဂိုလ်တို့ဟာသိတူလည်းရှိနေသလားမရှိနေပါဘူးလားအမြင့်ဆိုကြည့်ခန္ဓာငါးစင်ရှိနေတရင်သိခြင်းတရားရှိနေတာငါခန္ဓာတွေရှိနေလေသိစေတူလီရှိနေပါငါခန္ဓာဟုရှိနေမူသိတူရှိနေတာခန္ဓာငါးပါးရှိနေတဲ့မြတ်ကာလပတ်လုံးတော့ဖြင့်အင်းငြိမှုတွေမရနိုင်သေးဘူးတဲ့ခန္ဓာငါးပါးရှိနေတဲ့မြတ်အင်းငြိမှုရမှာလားမရနိုင်ပါဘူးလားဒါကြောင့်အင်းငြိခြင်းမှာတဲ့ဒီလိုရှင်ခန္ဓာငါးပါးတရားတွေကိုမြင်အောင်ရှုပါရမယ်ဗာတရားတွေကိုမြင်အောင်ရှုပါမှလဲခန္ဓာငါးပါးတရားတွေကိုမြင်အောင်ရှုပါတော့ညီငွေမှုတွေဖြစ်လာမယ်ညီငွေတွေဖြစ်တော့တတ်ချင်းကိမှုတွေဖြစ်လာမယ်တတ်ချင်းကိမှုတွေဖြစ်တော့ဝိမုဒ္ဒလွမြောက်မှုတွေဖြစ်လာမယ်လွမြောက်မှုတွေရတော့နောက်ဆုံးနိဗ္ဗာန်တိုင်အောင်ပြီးမျက်မှောက်ပြုခွင့်တွေကိုရသွားမလားမရသွားပါဘူးလားဒါကြောင့်အင်းငင်းရာမှန်ဖြစ်တဲ့မြတ်နိဗ္ဗာန်ကိုအမြန်ရောက်ဖို့အတွက်သမာဓိဖြစ်အောင်ရှုပါရမယ်ဘာဖြစ်အောင်ရှုပါကြမယ်လဲသမာဓိရအောင်ရှုပါအမိဇောကြီးခန္ဓာ၅ပါးမရှိမှငုံချအင်းငင်းမှအင်းငြိယာမမြတ်နိဗ္ဗာန်အမြန်ရောက်ရှိပါပါအကြသမာဓိဖြစ်အောင်ကြိုးစားပြီးတော့ပွားများအထောက်ရင်မိမိတို့တွေအိန္ဒိယညီမြသွားတဲ့အကမ္မတရားတွေအမြန်တွေ့တရားတွေအမြန်တဲ့၍တရားတို့တရားအများကိုအမြန်ဆုံးတွေ့သည့်ရရှိသွားကြပါလိမ့်မယ်ဒီနေ့ယခုခါ၌
လေနံပါအိန္ဒိညီမြမမေဘုရားကြောင့်တရား၌တမာတိနိသတော်စကားဟုသောတရားအကျင့်ကိုဟောနာကြည့်ညွတ်ခဲ့ရသည်ဖြင့်ဒေါ်တရားဒေသနာတော်အတိုင်းလိုင်းနာကျင့်သောဘောများအထောက်နိုင်ကြပြီတကားလမမိတော်တည်းတွင်အလောကြီးအတောင်းတာနှင့်တရားမြတ်နောဘသင်အပ်သောမတရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလောကုသောကျင့်ဖြင့်လင်းမြတ်စွာဆက်ရောက်ရနိဗ္ဗာန်တရားပင်အတိယတိကိုယ်စီကိုငါမြမောပြုနိုင်ကြပါစေကုန်တည်းအာသတ္တန်363ခုနှစ်ပထမဝါစုလဆန်း17ရက်တရက်ခန္ဓာလ2001ခုနှစ်တနင်္ဂနွေနေ့၌ယောဂီတရဇင်များနှင့်တရားနာပရိသတ်ဘန္တော်ပေါင်းများဒီနေ့ဟောနာကြည့်ညွှန်ရသည့်တရားတော်မှာတင်တယ်ညီမြမမဖို့ရတရားတော်ယောဂီတရဇင်များနှင့်တရားနာပရိသတ်ဘန္တော်ပေါင်းများဟောနာကြည့်ညွှန်ရသည့်တရားတော်မှာအိန္ဒြေညီမြမမဖို့ရတရားတော်ပါဗာတရားတော်ပါလေအိန္ဒြေညီမြမမဖို့ရတရားနာတဲ့ဒီညီမမဖို့ရအကြောင်းဖြစ်တော်တရားတော်များဟောနာကြည်ညိုခဲ့ကြရာဖို့ရအကြောင်းဖြစ်တော်တရားတော်များဟောနာကြည်ညိုခဲ့ကြရာဒေနံပါဖြစ်တော်အိန္ဒြေညီမြမမဖို့ရအကြောင်းဖြစ်တော်တရားကိုဟောနာကြည်ညိုဆဲဖြစ်နေပါတယ်ထို့ကဲ့သို့အိန္ဒြေညီမမဖို့ရအကြောင်းဒေနံပါတရားတော်၌လည်းပဲယောဂီတရဇင်များပြောသင့်ပြောထိုက်တော်ကထာဆယ်ပါးတည်းကကျောင်းနဲ့ရောင်ရပေါ်ကွဲစိတ်ငြိမ်ခြင်းချင်းလုံးလာသီလတမပညာဝိမုတ်ဝိမုတ်တိညာဤဆရာံပြောရစကားဒီဆိုတဲ့အတိုင်းပညာနှင့်ပတ်သက်သောစကားပညာနှင့်ဆက်သောစကားကိုလည်းပဲယောဂီတော်ရှင်များတရားထုတ်တဲ့အချိန်လေးမှာပြောမယ်ဆိုလို့ရှိရင်ပြောနိုင်ပါတယ်ပညာနှင့်ပတ်သက်တဲ့စကားတွေကဘယ်လိုစကားတွေပါလဲပညာဝတ္တယံဓမ္မောနာယံဓမ္မောဒုပညာတာဒုက္ခိညတာလေးပါးဘုလေးခေါ်ရတဲ့လောကုတ္တရာလေးပါးဘုလေးပါနိဗ္ဗာန်လို့ခေါ်ရတဲ့လောကုတ္တရာတရားကိုပါဘောင်းသည်ပညာဝတ္တဉာဏ်ပညာကြီးမားသောပုဂ္ဂိုလ်အားသမိစတိပြည့်စုံနိုင်ပါပေတော့၏အယံဓမ္မဤမလေးပါးဘုလေးပါနိဗ္ဗာန်လို့ခေါ်ရတဲ့လောကုတ္တရာတရားကိုပါဘောင်းသည်ဒုက္ခိညတာပညာမဲ့နေသောပုဂ္ဂိုလ်အားနာသမိစတိလုံးဝမပြည့်စုံနိုင်ပါပေဣတိဣဒောဣဒံဝတနာဣစကားကပဗ္ဗာဘောနောချာဝတခင်တပိညေဘုရားရှင်ကိုယ်တော်မြတ်ကြီးသည်သောသာကရုဏာจิตာပညာဖြင့်ကောင်းစွာမတည်ရောကြတော်မူခဲ့ပါပေတတိမြတ်လေးပါးဘုလေးပါနိဗ္ဗာန်လို့ခေါ်ရတဲ့လောကုတ္တရာတရားကိုပါအဲ့လောကုတ္တရာတရားကိုပါဒီကဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပြည့်စုံနိုင်တဲ့တရားတဲ့ဒါကြောင့်မလို့ပညာနဲ့စသောစကားတွေကိုယောဂီတော်ရှင်များတရားထုတ်တဲ့အချိန်မှာပြောမယ်ဆိုရင်ပြောနိုင်ပါတယ်ပညာနဲ့စသောစကားဟူသည်ကမဲ့လေးပါးပေါ်လေးပါးနိဗ္ဗာန်တရားမကျန်တာဘူးကျန်တာနိဗ္ဗာန်ကျန်တာဆိုတဲ့လောကုတ္တရာတရားကိုပါအပေါင်းတို့ဟာဉာဏ်ပညာနဲ့ပါသောပုဂ္ဂိုလ်တွေရနိုင်တဲ့တရားမျိုးမဟုတ်ဘူးဉာဏ်ပညာကြီးမားသောပုဂ္ဂိုလ်တွေဉာဏ်ပညာနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်တို့သည်သာလျှင်ရနိုင်တဲ့တရားမျိုးဖြစ်တယ်ဤသို့စသည်ဖြင့်ပြောမယ်ဆိုလို့ရှိရင်အကြောင်းအလျော်စွာတရားထုတ်တဲ့အခါမှာပညာနှင့်စတဲ့စကားကိုပြောမယ်ဆိုရင်ပြောနိုင်ပါတယ်တဲ့ကံတန်ရဲ့ကျိုးသည်ဧကံရှိသည်ဟုယုံကြည်၍ကံသာလျှင်မိမိတို့ကိုယ်ပိုင်ဥစ္စာရှိသည်အဖြစ်ကိုသိသောကမ္မတကတာဉာဏ်နှင့်ပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာကံရစွမ်းတတိယမိမိတို့ဘဝများစွာတို့၌အပယ်စင်ရဲ့ဒိဋ္ဌိရခြင်းပို့ခြင်းနာခြင်းသိခြင်းစသောမကောင်းတဲ့အကျိုးမဲ့တို့လည်းပဲဖြစ်နိုင်ကြည်ကိုသိကြတဲ့အတွက်တာကြောင့်ကံကုန်ခြင်းကိုပြုတတ်တယ်မဉ္ဇဉ်ပုံညာတို့ကိုရဖို့တရားတွေကိုကြိုးစားပြီးတော့အထုတ်ကြတယ်နိမန္တမသတိပဋ္ဌာန်ဝိပဿနာတရားတွေကိုကြိုးစားရှုမှတ်ပါတော့အထုတ်ဖြစ်ကြတယ်ဝါမြအာထုတ်ကြည့်ကြတဲ့ပုဂ္ဂိုလ်တို့သည်ယုတ်တရားနံတရားတွေရဲ့ဖြစ်မှုပြမှုတို့ကိုဝိပဿနာဉာဏ်ပညာတို့ဖြင့်ထင်ထင်ရှားရှားသိမြင်သွားပြီဆိုလို့ရှိရင်ဖြင့်ဒီဘဝမှာပင်ကံကုန်ခြင်းတွေကိုပြုတတ်တဲ့မဉ္ဇဉ်ပုံညာတို့ကိုရရှိသွားနိုင်ကြပါတယ်။ဒါကြောင့်မလို့ပညာဉာဏ်ကြီးမားဖို့
ဉာဏ်ပညာတွေနဲ့ပြည့်စုံဖို့အလွန်အရေးကြီးတယ်။ပညာဉာဏ်ကြီးမားဖို့ဉာဏ်ပညာတွေနဲ့ပြည့်စုံဖို့အရေးကြီးပါသလားမကြီးပါလား။အရေးကြီးပါတယ်ခင်ဗျ။ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တွေရဲ့ဉာဏ်ပညာနဲ့ပြည့်စုံကြတဲ့ပုဂ္ဂိုလ်တွေရဲ့ဆောင်ရွက်ချက်တွေဟာမိမိလေးချမ်းသာတယ်သူတော်ဘာကိုလေးချမ်းသာစေတယ်။မိမိအားလည်းပဲအကျိုးများစေတယ်သူတော်ဘာအားလည်းပဲအကျိုးတွေများစေနိုင်ကြတယ်။ဉာဏ်ပညာရှိကြတဲ့ပုဂ္ဂိုလ်တွေရဲ့ဆောင်ရွက်ချက်တရားယခုဘဝအတွက်လည်းပဲအကျိုးများကြတယ်။နောက်ဘဝအတွက်လည်းပဲအကျိုးများနိုင်သလားမများနိုင်ပါဘူးလား။နိုင်ပါတယ်။ပညာမဲ့ကြတဲ့ပုဂ္ဂိုလ်တွေရဲ့ဆောင်ရွက်ချက်တွေကတော့အကျိုးရှိအောင်ဆောင်ရွက်ပင်ဆောင်ရွက်ညာတော်လည်းပဲတခါတခါအကျိုးမဲ့တွေလည်းပဲဖြစ်သွားတတ်ကြတယ်။ဉာဏ်ဉာဏ်မဲ့ပုဂ္ဂိုလ်တွေဆောင်ရွက်ချက်ဟာအကျိုးရှိအောင်လုပ်ပေမဲ့အကျိုးမဲ့လည်းပဲဖြစ်သွားတတ်ပုံလေးကိုပြောရမယ်ဆိုလို့ရှိရင်တစ်ချိန်တုန်းကဦးဇင်းတို့ဘုရားအလောင်းတော်သည်ချမ်းသာကြွယ်ဝတဲ့တတိယမျိုးမှာဘုရားလောင်းတော်ဖြစ်ခဲ့တယ်။ထိုတတိယ၌လည်းပဲအမေဖြစ်တဲ့ရောဟိဏီလို့ခေါ်ရတဲ့ကျော်မလေးအစေကံမလေးတယောက်လည်းရှိတယ်။တတိယမျိုးမှာပညာမဲ့သူရောဟိဏီခေါ်တဲ့ကျော်မတယောက်ရှိသလားမရှိပါလား။ရှိပါတယ်။ထိုတတိယ၌လည်းပညာမဲ့သူရောဟိဏီခေါ်တဲ့အစေကံအခိုင်းစေကျော်မလေးတယောက်ရှိထိုကျော်မလေးဒီတနေ့တော့အခါကောင်းတဲ့တလင်းနိုင်နွားတို့ဖြင့်ဆွဲခေါ်ပြီးတော့နွားတို့ဖြင့်ကောင်းတဲ့တလင်းမှာသဘာတွေကိုနေနေတယ်။ကောင်းတဲ့တလင်းမှာသဘာနေနေတဲ့အခိုင်မှာပြင်ရင်သူ့ရဲ့မိခင်အိုကြီးကလည်းပဲသမီးကိုချစ်ခင်မြတ်လို့တဲ့အတွက်ဒါကြောင့်သမီးကြီးအားတို့ထွက်လာပြီးတော့သမီးကောက်ရိုးနဲ့သဘာနေနေတဲ့အဲဒီကောက်ရိုးနားမှာပဲသမီးသဘာနေနေတဲ့ကောက်တဲ့တလင်းနားမှာပဲမိခင်ကြီးကတုံးလုံးလဲပြီးတော့အိတ်နေလိုက်တယ်။မိခင်ကြီးကတုံးလုံးလဲပြီးတော့ဘယ်လိုနေပါလဲ။အိတ်နေလိုက်ကြပါသမီးကိုချစ်ခင်တဲ့အတွက်ဒါကြောင့်သမီးကောက်နေတဲ့လင်းစပန်းနေနေတဲ့အခိုက်မှာပဲသွားပြီးတော့အနားမှာသွားပြီးတော့တုံးလုံးလဲလဲလျောင်းနေ။အဲ့လိုတုံးလုံးလဲလျောင်းပြီးတော့အိတ်နေတဲ့အခါမှာမိခင်အိုကြီးကိုရင်ကောင်တွေကလက်နာကြတယ်၊ရင်ကောင်တွေကလက်ကိုက်ကြတယ်။ရင်ကောင်တွေလက်နာတဲ့အတွက်ဒါကြောင့်ရင်ကောင်တွေလက်ကိုက်တဲ့အတွက်ဒါကြောင့်မိခင်အိုကြီးကသမီးရဲ့အဲ့ဒီမှာအမေအပေါ်မှာရင်ကောင်တွေလာပြီးတော့နားနေကြတယ်၊ကိုက်နေကြတယ်။ရင်ကောင်တွေကိုမောင်းပေးပါဦးလို့မိခင်အိုကြီးမှလေသမီးကိုပြောသလားမပြောပါလား။ပြောပါတယ်အဲ့လိုပြောလိုက်တဲ့အခါမှာသမီးဖြစ်သူရောဟိဏီအမျိုးသမီးလေးကလည်းပဲငါရဲ့မိခင်ကိုကြိုက်ထားတဲ့ရင်ကောင်ကြီးဒင်းတို့တေမနာအိမ်မယ်ဆိုပြီးတော့ကြည်ဝဲကြည်သားယူခဲ့တယ်။ကြည်ဝဲသားယူပြီးတော့ကြည်ဝဲကြည်ကင်လာပြီးတော့ကြည်ဝဲကိုထမ်းလာပြီးတော့မိခင်နာလည်းရောက်တည်နေတဲ့ပြိုင်နဲ့မိခင်ကိုကြိုက်ထားကြတဲ့နားနေကြတဲ့ရင်ကောင်ကြီးကိုကြည်ဝဲကြည်နဲ့ထုချလိုက်သလားမထုချလိုက်ပါဘူးလား။ထုချလိုက်ပါတယ်။အဲ့လိုထုချတဲ့နေတဲ့ပြိုင်နဲ့ရင်ကောင်ကြီးကြတော့ပြီးရင်ကောင်လေးကတေးတေးလေးကြည်ဝဲကြည်ကအကြီးဆိုတော့ကြည်ဝဲရွယ်လိုက်တည်နေတဲ့ပြိုင်နဲ့ရင်ကောင်တွေချပြီးတော့ပြန်သွားကြသလားမပြန်သွားကြပါဘူးလားပြန်ကြပါတယ်ရင်ကောင်တွေလည်းပြန်သွားအဲဒီမှာမိခင်ကြီးတော်ပြင်ကြည်ဝဲထုခံလိုက်ရတဲ့အတွက်ဒါကြောင့်မိခင်ကြီးနေရာမှာတင်ပြီးလေတည်ဆုံးသွားသလားမတည်ဆုံးသွားပါဘူးလားတည်ဆုံးသွားပါတယ်ရောဟိဏီခေါ်တဲ့ကျွန်မလေးဒီမိခင်ချမ်းသာဖို့အတွက်အကျိုးရှိအောင်လုပ်ပေးမယ်လို့အကျိုးမဲ့ကြီးဖြစ်သွားသလားမဖြစ်သွားပါဘူးလားပြန်ပါတယ်ဒါကြောင့်မလို့ပညာဉာဏ်ကြီးမားဖို့အလွန်အရေးကြီးတယ်ပညာနဲ့ပြည့်စုံဖို့အရေးကြီးပါလားမကြီးပါလားပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကြတော့ဒီတတိပြုပြီးတော့ဩမတရားဘုရားမလေးပါဘုလေးပါမချမ်းသာဘုချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့သဘောတရားတွေကဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တို့မှသာနဲ့ရနိုင်တဲ့တရားတွေပဲဉာဏ်ပညာမဲ့တဲ့ပုဂ္ဂိုလ်တွေရနိုင်တဲ့တရားမျိုးမဟုတ်ဘူးဆိုပြီးတော့အချိန်ရတဲ့များမှာတတိပဒအမှန်တရားတွေကြိုးစားရှိမှပွားများရင်ဝိပဿနာဉာဏ်တွေကဖြစ်သွားဖို့ရှိပါသလားမရှိပါလားဆိုကြည့်မယ်ပညာမဲ့သူမာတုရာယူတရားမဟုတ်ပေပညာမဲ့သူမာတုရာယူတရားမဟုတ်ပေပညာကြီးမာရှုမာပွားရာညာတရားပေပညာကြီးမားရှုမာပွားရာညာတရားပေပညာဉာဏ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တို့ပညာဉာဏ်ကြီးမားကြတဲ့ပုဂ္ဂိုလ်တွေကတော့ဖြင့်အမတ္တိပဒံတရားတွေရှုမာပွားများဖြစ်ကြပါပေသည်အမတ္တိပဒံတရားတွေရှုမာပွားများအတုဖြစ်ကြတဲ့အတွက်ကြောင့်ဝိပဿနာဉာဏ်နဲ့စင်စင်ရင်ကျက်ပြည့်စုံသွားတဲ့အခါမှာအရှိသွားတဲ့အခါမှာမေချမ်းသာဘုရားနာလို့ခေါ်ရတယ်တရားလူတရားမြတ်တွေကိုရသွားနိုင်ကြပြီတဲ့။ဒါကြောင့်မလို့တို့ပညာဉာဏ်တွေကြီးမားဖို့
ဉာဏ်ပညာတွေပြည့်စုံဖို့အရေးကြီးတယ်။ပညာဉာဏ်တွေကြီးမားဖို့ဉာဏ်ပညာတွေပြည့်စုံဖို့အတွက်ပညာရကြောင်းတရားတွေကိုလိုက်နာပြီးတော့ကျင့်သုံးရတယ်။ဘာရကြောင်းတရားတွေကိုလိုက်နာကျင့်သုံးရမှာလဲ။ပညာရကြောင်းတရားတွေ။ဉာဏ်ပညာတွေကြီးမားဖို့ဉာဏ်ပညာတွေပြည့်စုံဖို့အတွက်ကပညာရကြောင်းတရားတွေကိုလိုက်နာပြီးတော့ကျင့်သုံးသွားကြရမယ်။ပညာရကြောင်းတရားက၄ပါးရှိပညာကြောင်းတရားကဘယ်နှပါးရှိတဲ့လဲ၄ပါးရှိပါရဲ့သဗ္ဗရိသတံတေဝသတ္တမသဝနာယောနိသမနတိကရောဓမ္မာနုဓမ္မပရိပတ္တိဣမေကောဘိကဝေသတ္တရောဓမ္မဘာဝိတာဘူလိကတာပညာပရိလဘာယသံဝတ္တံတိသဗ္ဗရိသတံတေဝသရကောင်ဖြစ်တဲ့ပုဂ္ဂိုလ်တွေကိုမိဝဲရခြင်းတိ၎င်းသရမသဝနာတတိပရံသသရောင်တရားတွေကိုနာကြားရခြင်းဒီ၎င်းယောနိဒမနတိကာရောနိမလမနေအပြင်နှလုံးသွင်းရခြင်းဒီ၎င်းဓမ္မနုဓမ္မပရိပါတိလဘောဒတရားလျော့တော့အကျင့်မြတ်တွေရှိရခြင်းဒီ၎င်းအတ္တိဤပါအတ္တိတံဒီဤပါဘေကုန်တော့ဤဒေကဝေပရိဒါ၄ပါးကိုจิตတာจิตမိများတော့ကောစိစေကမ္မအပြင်ဤမေသရရောဓမ္မဤ၄ပါးကုန်တော့တရားတို့ကိုဘာဝိတံပေါ်များသည့်ရှိသောသောလီကတာချင်းပါများစွာပြုအပ်သည့်ရှိသောပညာပရိလာဘာယပညာကိုရာခြင်းဟံသောတန်တိကံသောမတိပြကြပါပေကုန်တည်းဉာဏ်ပညာတွေပြည့်စုံမှုအတွက်ဉာဏ်ပညာတွေကြီးမားဖို့အတွက်ပညာရကြောင်းတရားတွေကိုလိုက်နာပြီးတော့ကျင့်သုံးကြရပေမယ်။ထိုပညာကြောင်းတရားတွေက၄ပါးရှိပါသည်။နံပါတ်၁သဗ္ဗရိသတံတေဝါသရကောင်ဖြစ်တဲ့ပုဂ္ဂိုလ်တွေကိုမိဝဲရမယ်။နံပါတ်၂သတ္တမသဝနာတတိပဒံစတဲ့သရကောင်တရားတွေကိုလည်းပဲနာကြားရမယ်။နံပါတ်၃ယောနိဒမနတိကာရနိမန္လမန္နေအဖြစ်နှလုံးသွင်းမှုလည်းရှိရပေမယ်။နံပါတ်၄ဓမ္မနုဓမ္မပရိပတ်တိလဘုဒ္ဓတရားအလျော်တဲ့အကြည့်မြတ်လည်းရှိရမယ်။အလုံးပေါင်းတော့ဘယ်နှပါးပါတဲ့လဲ၄ပါးပါဘုရား။အဲ့ဒီ၄ပါးတို့ကိုအမြဲတမ်းပွားများနေမယ်၊ကျင့်ကြံပံပါအတ္တဖြစ်အောင်ပြုနေမယ်ဆိုရင်ပညာရဖို့ရှိတယ်။ဘာရဖို့ရှိမှလည်းလဲ။ဒါကြောင့်သရောကံဖြစ်တဲ့တပ္ပိတာပုဂ္ဂိုလ်တွေကိုလည်းပဲရှာကြံပြီးတော့မိဝဲရသလားမမိဝဲရဘူးလား။စိက္ခာရသလားမစိက္ခာရဘူးလား။ကိုယ်ကိုရသလားမကိုယ်ကိုရဘူးလားတပ္ပရိတတံတေဝါတပ္ပရိတဖြစ်တဲ့ပုဂ္ဂိုလ်ရှင်ရှင်မလည်းပဲပြောခဲ့ပါသည်တပ္ပရိတပုဂ္ဂိုလ်ကိုရှာပြီးတော့ကိုယ်ပင်လင်မိဝဲစိကကိုယ်ကိုရတယ်ပြီးတော့သတ္တမတဝနာသတိပ္ပဏစတဲ့သရောင်းတရားတွေလည်းပဲအချိန်ရတဲ့မြနာကြရသလားမနာကြရပါလားနာကြရပါလားသရောင်းတရားတွေကိုနာကြခွင့်ရသတ္တမတဝနာတတိပဒံသတဲ့သရောကောင်းတရားတွေကိုနာကြားခွင့်ရရင်ဘဟုတုတ္တပညာတွေလည်းပဲတိုးတက်မှုရနိုင်သလားမရနိုင်ပါဘူးလားဒါကြောင့်တရားကိုလည်းပဲအချိန်ရတဲ့မြတ်နာရပေးတယ်တရားကိုအချိန်ရတဲ့မြတ်ဘာလို့ရမှာလဲနာရမယ်ပြီးတော့ယောနိတမနတိကာရောနိမလမ္မာအပြင်အသိအသိလည်းနှလုံးသွင်းလို့ရှိရမယ်အိဋ္ဌာယုံတွေနဲ့တွေ့တဲ့ကံမှလည်းပဲကောင်းတာပြအောင်နှလုံးသွင်းတတ်ရမယ်အနိဋ္ဌာယောနိနဲ့ကြုံလို့ရှိရင်လည်းကောင်းတာဖြစ်အောင်နှလုံးသွင်းရသလားမသွင်းရပါဘူးလားအိဋ္ဌာယောနဲ့ပဲတွေးတွေးအနိဋ္ဌာယောနဲ့ပဲတွေးတွေးယောနိတော့အသိအသိနှလုံးသွင်းကောင်းရှိရင်ကုသိုလ်တွေဖြစ်သွားသလားမဖြစ်သွားပါဘူးလားအဲကြောင့်မို့သူတော်ကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကိုစိက္ခာကွင့်ရရင်လည်းမိမိတို့ရဲ့တဏှာနဲ့ပညာဉာဏ်မှန်ပညာဉာဏ်နဲ့ကြီးမားပြီးတော့ပြည့်စုံသွားနိုင်ပါပြီတိပ္ပရံသတဲ့သရောင်းတရားတွေကိုနာကြားခွင့်ရတရားလျော့သောနာကြားကြမယ်ဆိုရင်လည်းပဲဉာဏ်ပညာတွေနဲ့ပြည့်စုံသွားနိုင်ပါပြီ။တင့်လျော်တဲ့စိတ်ဓာတ်တွေကောင်းမြတ်တဲ့စိတ်ဓာတ်တွေနှလုံးသွင်းမှန်ကန်တဲ့စိတ်ဓာတ်တွေရှိကြမယ်ဆိုရင်လည်းပဲဉာဏ်ပညာတွေနဲ့ပြည့်စုံသွားနိုင်ကြပါပြီ။ပြီးတော့ဓမ္မနုဓမ္မပฏิပတ်တိတဲ့လဘုဒ္ဓတရားအလျော်တဲ့အကျင့်မြတ်လည်းရှိရမယ်။လဘုဒ္ဓတရားလျော်တဲ့အကျင့်မြတ်ဆိုတာအကောင်းဆုံးဖြစ်တဲ့အလျော်ဆုံးဖြစ်တဲ့အကျင့်မြတ်ကတော့တတိပဒံတရားအကောင်းဆုံးအလျော်ဆုံးအကျင့်မြတ်ကပါတရားပါတဲ့လေတတိပဒံတရားပါဘုရားအဲ့ဒီတတိပဒံတရားတွေကိုလည်းဘာဝိတာဝိတာပွားရဟောလီကတာအကျင့်ရင်ပမ္မာအတ္တလဘုဒ္ဓတရားလျော်တဲ့အကျင့်မြတ်တွေလည်းမိမိတို့ရဲ့တန်တန်မှာအကျင့်ရင်ပမ္မာအတ္တပွားရှိရသလားမရှိရပါဘူးလားမရှိရပါဘူးဒါကြောင့်ဘုရားတော်မြတ်ကလည်းပဲဘာဝိတာဖြစ်အောင်ပွားဟောလီကတာဖြစ်အောင်ပွားလို့အမိတ်ရှိခဲ့သလားမရှိခဲ့ပါဘူးလား
ပါဝိတာပွားလဲပွားရမယ်ဘူလီကတာတကြိမ်ပြုတ်ယုံနဲ့မတော်နဲ့တကြိမ်ပြုတ်ရင်တော်ရမလားမတော်ရဘူးလားဒါကြောင့်ဘူလီကတာဆိုတော့အကြိမ်ကြိမ်အပန်းပါအထထအမြဲတမ်းအမတ်တတိကဤပွားနေတာဟာဘူလီကတာပါအဲဒီဓမ္မတို့ဓမ္မပฏิပတ်ဖြစ်အောင်ကိုပင်လင်တတိပဒံတရားတွေကိုပွားများခွင့်ရကြမယ်ဆိုရင်ပညာရဖို့ရှိတယ်ဘာရဖို့ရှိပါလဲတဲ့အမိဆိုကြည့်မယ်သူတော်ကောင်းများသူတော်ကောင်းများစိက္ခာတာစိက္ခာတာဤမပညာပြည့်စုံမည်ဤမပညာပြည့်စုံမည်သူတော်ကောင်းများသူတော်ကောင်းများစိက္ခာတာစိက္ခာတာဤမပညာပြည့်စုံမည်ဤမပညာပြည့်စုံမည်သူတော်သူတော်ကောင်းများသီလာကီမာပညာပြည့်စုံဤတရားတော်များသီလာကီမာပညာပြည့်စုံဤသီလာကီမာတရားတော်များနာကြာထာသီလာကီမာပညာပြည့်စုံဤသီလာတော်များနာကြာတာကြီးမားနာပြည့်စုံသီလာတော်များနာကြာတာကြီးမားနာပြည့်စုံသိယာစိတ်ထားသိယာစိတ်ထားသိနိုင်ญาณကြီးမားပညာပြည့်စုံသည်သင်ရာစိတ်ထားသင်နိုင်ညာဤမပညာပြည့်စုံမည်သင်ရာစိတ်ထားသင်နိုင်ညာဤမပညာပြည့်စုံမည်သင်ရာစိတ်ထားသင်နိုင်ညာဤမပညာပြည့်စုံမည်တဲ့လျော်ကျင့်ပွားလျော်ကျင့်ပွားရှုနိုင်ညာနိုင်ညာဤမပညာပြည့်စုံမည်မာညာပြည့်စုံတဲ့လျော်ကျင့်ပွားလျော်ကျင့်ပွားရှုနိုင်ညာနိုင်ညာဤမပညာပြည့်စုံမည်မာညာပြည့်စုံတဲ့လျော်ကျင့်ပွားရှုနိုင်ညာမာပညာပြည့်စုံသေလျောကျေပွားသုမာညာဤမာပညာပြည့်စုံသေယမလို့ပညာရကြောင်းတရားလေးပါးတို့ကိုလိုင်းနာကျင့်သုံးပြီးတော့အထောက်သွားနိုင်ကြမည်ဆိုရင်ပညာလေးရသွားဖို့ရှိတယ်တဲ့တရားရှင်ကောရမြတ်ကြီးကလည်းပဲဘယ်လိုမှရှိခဲ့ပါတုံးတခုသောတရားကိုပွားများသည့်ရှိသောသင်္ဘာများစွာအလေးလာပြသည့်ရှိသောပညာရဖို့အတွက်ရနိုင်ပါသည်တခုသောတရားကိုသာပွားနိုင်ခြင်းဘာများစွာလေးလာပြုနိုင်မည်ဆိုရင်ပညာရဖို့ရှိတယ်။ဘာရဖို့ရှိပါတယ်လဲ?ပညာရဖို့ရှိပါတယ်။တခုသောတရားကိုလည်းပွားနိုင်ကြမယ်ခြင်းဘာများစွာလေးလာပြုအားထုတ်နိုင်ကြမယ်ဆိုရင်ပညာရဖို့ရှိအောင်နဲ့မကဘဲနဲ့ပညာဤတို့ဘာဖို့လဲရှိပါတယ်ပညာဤပြန်ပြောဖို့လိုပဲရှိပါတယ်မြတ်သောပညာအလုံးကားလည်းပဲရရှိနိုင်ပါတယ်ကြီးကျယ်သောပညာအလုံးကားလည်းပဲရရှိနိုင်ပါတယ်ပြန်ပြောသောပညာအလုံးကားလည်းရရှိနိုင်ပါတယ်နည်းနည်းသောပညာအလုံးကားလည်းပဲရရှိနိုင်ပါတယ်ဘယ်ပုဂ္ဂိုလ်မှပညာနှင့်မနီးကတဲ့ပညာအလုံးကားလည်းပဲရရှိနိုင်ပါတယ်မြေကြီးအတုနေတူသောပညာအလုံးကားလည်းပဲဖြစ်နိုင်ပါတယ်ပညာဉာဏ်ချင်းကလည်းပြင်နိုင်ပါတယ်၊လင်သောပညာရရှိခြင်းကလည်းပြင်နိုင်ပါတယ်၊ပေါ်ပါသောပညာရခြင်းကလည်းပြင်နိုင်ပါတယ်၊ရွှင်လန်းသောပညာရခြင်းကလည်းပြင်နိုင်ပါတယ်တဲ့မြတ်သောပညာရခြင်းကလည်းပြင်နိုင်တယ်လို့ထက်သောပညာရခြင်းကလည်းပြင်နိုင်ပေတယ်။နောက်သောဘယကောရမသာပြောလဲကိလေသာတို့ကိုဖောက်ခွဲနိုင်သောပညာလုံးကလည်းပဲပြင်နိုင်ပေတယ်လို့အမိတ်ရှိခဲ့သလားမရှိခဲ့ပါဘူးလား။ရှိခဲ့ပါတယ်တခုသောတရားကိုသာပွားပါတဲ့ဘယ်နှခုကိုပွားရမှာတဲ့လေဘုရားပြောပြောပွားတခုသောတရားကိုသာပွားနိုင်မယ်ဆိုရင်ကျိမ့်ပါများစွာပြုနိုင်မယ်ဆိုရင်နောက်ဆုံးကိလေသာသူကြီးကိုဖောက်ခွဲနိုင်တဲ့ပညာလုံးကလည်းဖြစ်သွားနိုင်ပြီလေလို့ဘုရားကတော်များအမိတ်ရှိခဲ့ပါပေသည်ဧကဓမ္မဘိက္ခဝေပါဝိတ္တပုရိကတောပညာပရိလာဘာယသံဝတ္တိ
ဘေကဝေပရိဒါလေးပါဝจิตတာจิตမိအများတို့ဧကဓမ္မောတကုတော်တရားကိုပါဝိတော်ပွားများသည်ရှိတော်ပုလိကတောအကျင့်ပါများစွာပြောသည်ရှိတော်ပညာပရိလာပါယပညာကိုရခြင်းဟာသာဝတ္တိကသာမတိဖြစ်နိုင်ပါပေတော်တည်ချက်တာจิตမိတို့တခုဒီတော်တရားကိုတန်လင်ပွားနေမယ်ကျင်ပါများစွာပြုနေမယ်အထုနေမယ်ဆိုရင်ပညာရဖို့ရှိတယ်ပညာတွေကိုဖြစ်စေနိုင်တယ်ပညာတူပါဖို့ရှိတယ်ပြန်ပြောတော့ပညာရည်ရဖို့ရှိတယ်မြတ်တော့ပညာရည်ကြည့်ခဲ့တော့ပညာရည်နည်းနည်းတော့ပညာရည်ပဲပုဂ္ဂိုလ်နဲ့မှမနီးကပ်တဲ့ပညာရည်မြေကြီးအထုနဲ့တူတဲ့ပညာရည်လင်းတော့ပညာပေါ်ပါတော့ပညာရှင်လန်းတော့ပညာမြတ်တော့ပညာထက်တော့ပညာကိလေသာအထုကိုပေါက်ကွဲနိုင်တဲ့ပညာအလုံးဟာဒီကိုပင်လင်းဖြစ်သွားနိုင်စေတဲ့ရရှိစေနိုင်ပါတယ်လို့ဘုရားကိုယ်တော်မြတ်ဟောခဲ့တယ်လားမဟောခဲ့ပါဘူးလားကဓမ္မဧကဓမ္မတကုသောတရားတွေကဘာတွေလို့ဆိုလို့ရှိရင်ဖြင့်ကာယကဒါတတိစာစရှိသောယောပေါင်းကိုကြီး၌အမတ်ရမှုကာကဒါတတိတရားပါပေတည်းတဲ့အဲ့ဒီသံမင်္ဂသာပြီးတော့ခန္ဓာကိုယ်တစ်ခုလုံးမှရှိနေတဲ့အပေါ်မှာယောပေါင်းခန္ဓာကိုယ်ကြီးမှာအမြဲတမ်းအမတ်ရမှုတရားဘာရမှုတရားပါလဲအမတ်ရမှုတရားပါခန္ဓာကိုယ်ကြီးနဲ့အမြဲတမ်းအမတ်ရနေတာကိုကာယကတာတတိလို့ခေါ်တယ်ခန္ဓာကိုယ်ကြီးနဲ့အမြဲတမ်းအမတ်ရနေတာကိုဘာတတိလို့ခေါ်လဲကာယကတာတတိလို့ခေါ်ပါလေပေါ်ရံပေါ်ရံဒီကအမတ်ရနေခြင်းဒီကာယကတာတတိပါပဲပေါ်ကိုက်ပေါ်ကိုက်တရားလေးတွေကိုအမြဲတမ်းအမတ်ရနေနေဆိုရင်ကာယကတာတတိတွေဖြစ်နေတယ်လားမဖြစ်နေပါဘူးလားဖြစ်နေပါလေခန္ဓာလေးပေါ်လာလို့ရှင်ပေါင်းတဲ့ပေါ်မှာအမတ်ရနေလိုက်တယ်ပိန်နာလေးပေါ်လာလို့ရှင်ပိန်တဲ့ပေါ်မှာအမတ်ရနေလိုက်တယ်ပူရလေးပေါ်လာလို့ရှိရင်ပူတဲ့ဘုံမှာအမတ်ရနေလိုက်တယ်နာရလေးပေါ်လာလို့ရှိရင်နာတဲ့ဘုံမှာအမတ်ရနေလိုက်တယ်ညာနာလေးပေါ်လာလို့ရှိရင်ညောင်းတဲ့ဘုံမှာအမတ်ရနေလိုက်တယ်ကျင်နာလေးပေါ်လာလို့ရှိရင်ကျင်တဲ့ဘုံမှာအမတ်ရနေလိုက်တယ်ကိုက်တာလေးပေါ်လာလို့ရှိရင်ကိုက်တဲ့ဘုံမှာအမတ်ရနေလိုက်တယ်အောက်တာလေးပေါ်လာလို့ရှိရင်အောက်တဲ့ဘုံမှာအမတ်ရနေလိုက်တယ်ထောင်းနာလေးပေါ်လာလို့ရှိရင်ထောင်းတဲ့ဘုံမှာအမတ်ရနေလိုက်တယ်ဤတာလေးပေါ်လာလို့ရှိရင်ဤတဲ့ဘုံမှာအမတ်ရနေလိုက်တယ်တွန်းနာလေးပေါ်လာလို့ရှိရင်တွန်းတဲ့ဘုံမှာအမတ်ရနေလိုက်တယ်တင်းနာလေးပေါ်လာလို့ရှိရင်တင်းတဲ့ဘုံမှာအမတ်ရနေလိုက်တယ်ပေါ်ရပေါ်ရလေးမှာအမြဲတမ်းတတိကရဲ့အမတ်ရနေတာဟာကာကတာတတိတဲ့ပေါ်ရပေါ်ရမှာအမြဲတမ်းတတိကရဲ့အမတ်ရနေတာဘာတတိပါလဲလဲကာကတာတတိရောအဓိကကတာတတိဆိုတဲ့တခုဒီတော်တရားကိုပွားနေမယ်ကျင့်ပါများစွာပြုနေမယ်အထုနေမယ်ဆိုရင်ပညာရဖို့ရှိတယ်လားမရှိပါလားသောကြည့်မယ်ပေါ်ရပေါ်ရရှုနေတာတေတာကာယကတာတတိပါပေါ်ရပေါ်ရရှုနေတာတေတာကာယကတာတတိပါပေါ်ရပေါ်ရကိုအမြဲတမ်းတတိကရရှုမှတ်နေတာဟာကာယကတာတတိတဲ့အဲ့တခုတည်းတော့ကာယကတာတတိကိုပွားနေမယ်ကျေပံများစွာပြုနေမယ်ဆိုလို့ရှိရင်ဖြင့်ခုလပြောခဲ့တဲ့အမျိုးမျိုးသောပညာတွေကိုမိမိရဲ့တန်တန်နဲ့ရရှိသွားနိုင်တယ်နောက်ဆုံးနိဗ္ဗေဒိကပညာတွေလည်းပဲရသွားနိုင်တယ်နိဗ္ဗေဒိကပညာဆိုဒီကကိလေသာအထုကိုဖောက်ခွဲနိုင်တဲ့ပညာဘာအထုကိုဖောက်ခွဲနိုင်အထုကိုဖောက်ခွဲနိုင်တဲ့ပညာပါလေကိလေသာတုတွေကိုဖောက်ခွဲနိုင်တဲ့ပညာကိုနိဗ္ဗေဒိကပညာလို့ခေါ်တယ်။ဘာပညာလို့ခေါ်တဲ့လဲ။နိဗ္ဗေဒိကပညာ။ကြောင့်နိဗ္ဗေဒိကပညာဒီကိုရကျင်ပါလေ။ကိလေသာတုတွေကိုဖောက်ခွဲနိုင်တဲ့ပညာတွေကိုရကျင်ပါလေ၊ဖြစ်ကျင်ပါလေဆိုရင်လည်းပဲတကုတီတော်တရားကိုပွားရသလားမပွားရလား။ပွားရပါလား။ဒါကြောင့်ပေါ်ခိုက်လေးမှာဖြစ်ခိုက်ဒီခိုက်လေးမှာပွားနိုင်မယ်ဆိုရင်တဘာဝအမှန်ကိုသိသွားမလားမသိသွားပါဘူးလား။သိသွားနိုင်ပါလား။ကိကရှိမတဘာဝမောကြသိနိုင်သည်သဘောသိမှဥဒယဝရမြင်နိုင်သည်ရဲ့ပေါ်ခိုက်ပေါ်ခိုက်လေးတွေကိုပြစ်ခိုက်ပြစ်ခိုက်လေးတွေကိုရှိမသွားမယ်ပွားများသွားမယ်နှလုံးသိမ့်မှမယ်ဆိုလို့ရှိရင်ဖြင့်တဘာဝအမှန်တရားတွေကိုသိလာတယ်သဘောကိုသိမှတာလင်းဥဒယဖြစ်မှုဝရပြည့်မှုတွေကိုမြင်သွားနိုင်တယ်ဒါမမြင်နိုင်ဘူးလားအဲဒီလိုကိလေသာအစုတွေကိုပေါက်ခွဲနိုင်တဲ့ပညာတွေကိုရတဲ့အခါဖြစ်မှုပြမှုသဘောတရားတွေကိုမြင်တွေ့တဲ့အခါရှုမှတ်သွားရမယ်။ပ
ဖြစ်တာပြတာတွေကိုမြင်ပြီးဆိုလို့ရှိရင်အနိစ္စတရားတွေကိုကိုယ်တိုင်ကိုယ်ကျတွေ့သွားဖို့ရှိတယ်လားမရှိပါလားအမြင့်ဆိုကြည့်မယ်ဖြစ်ခိုက်ရှုမှာဖြစ်ခိုက်ရှုမှာတဘာဝငုတ်ကြသိနိုင်သည်ဖြစ်ခိုက်ရှုမှာတဘာဝငုတ်ကြသိနိုင်သည်တဘာသိမှာဥဒယဝရမြင်နိုင်သည်သဘောတိမဥဒယဝရမြင်နိုင်သည်ဥဒယဖြစ်မှုဝရကပြည့်မှုသဘောကိုသိလာပြီဆိုရင်တို့တို့ပုဂ္ဂိုလ်ယောဂီများဖြစ်မှုပြည့်မှုတွေကိုမြင်ဖို့ရှိသလားမရှိပါလားဆိုကြည့်မယ်ဖြစ်ပြည့်မြင်မှအနိစ္စဒိဋ္ဌသိနိုင်သည်ဖြစ်ပြမည်မှာအနိစ္စဒိဋ္ဌသိနိုင်သည်ဖြစ်ပြတဘောကိုကိုယ်တိုင်တွေ့ပြီးတိုင်တွေ့ပြီးဆိုအနိစ္စတရားတွေကိုကိုယ်တိုင်ကိုကြဒိဋ္ဌမျက်မှောက်တွေ့ရောက်တဲ့အတွက်ကြောင့်အနိစ္စမြင်သွားတော့ဒုက္ခတွေလည်းပဲတင်လာနိုင်သလားမတင်ဘူးအနိစ္စမြင်တော့ဒုက္ခတင်သည်ဒုက္ခတင်တော့အနတ္တမြင်သည်အနတ္တမြင်နိဗ္ဗာန်ကိုပြေဝေသက်ရောက်သည်ဆိုတဲ့အတိုင်းအနိစ္စဒုက္ခအနတ္တသဘောတရားကိုယ်ပိုင်ကိုယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်တွေ့တော်မူဆိုရင်နောက်ဆုံးနိဗ္ဗာန်တရားပင်လေမျက်မှောက်ပြုခွင့်ရှိမလားမရှိပေဘူးလားရှိပါတယ်ဆိုကြည့်မယ်အနိစ္စမြင်တော့အနိစ္စမြင်တော့ဒုက္ခတင်သည်ဒုက္ခတင်တော့အနတ္တမြင်သည်အနတ္တမြင်နိဗ္ဗာန်ကိုရေဝေသရောက်သည်သောတရားအနိစ္စဒုက္ခအနတ္တလက္ခဏာဤတရားတို့ကိုယ်ကိုယ်တိုင်ကိုယ်ပိုင်ဉာဏ်ဖြင့်တွေ့တူပြည့်မြင်သွားဖို့အတွက်နိဗ္ဗေဒပညာတို့ရအောင်တကုတည်သောကာယကတာတတိဓမ္မတရားတွေကိုပွားနေရမယ်ဘာလို့နေရမှာလဲပွားနေရမှာပွားနေရမယ်ဆိုတာတစ်ချိန်ပွားရုံနဲ့ပြီးသလားအချိန်ချင်းပန်ပန်တတ်တတ်ပွားရမှာလားအချိန်ချင်းဟာထားပွားရမှာအဲ့လိုအချိန်ချင်းပန်ပန်တတ်တတ်ပွားပြီးဆိုလို့ချင်းခုလပေါ်ပြခဲ့တဲ့အမျိုးမျိုးသောတင်ညာတွေကိုရသွားနိုင်သလားမရသွားနိုင်ပါလားရသွားနိုင်ပါဘူးဒါကြောင့်တင်ညာနဲ့စက်သောတကားကတော့ဒီများလို့ဆိုအတင်းအတင်းပြည့်စုံပါသည်တင်ညာဝိမုတ်ဝိမုတ်တင်ညာဤသရံပြောရသကားသည့်ဆိုတဲ့အတိုင်းဝိမုတ်တိတဲ့ကိုကုမြောင်ပြောတဲ့နဲ့စကားကဝိမုတ်တိတရားဝိမုတ်တိဆိုတာပေါ်နိဗ္ဗာန်နဲ့စတဲ့ဇာတ်ပါ။ပေါ်နိဗ္ဗာန်နဲ့စတဲ့ဇာတ်ဆိုတာမစိတ်ဖြစ်ပြီးလို့ရှိရင်ဖြင့်ဖို့စိတ်တွေဖြစ်လာတယ်တဲ့။သရရောပနာမကုတ်ပါရာဧကစရခဏိကဆိုတဲ့အတိုင်းမစိတ်တစ်ကြိမ်ကြပြီးတာနဲ့တစ်ကြိမ်ဖြစ်ပြီးတာနဲ့အခြားပါစိတ်မှအခြားမရှိတော့ဘဲနဲ့ဖို့စိတ်တွေနှစ်ကြိမ်သုံးကြိမ်အတိုက်အယောက်ဖြစ်ရတယ်။ဖရတ္တမဘဝင်စားတဲ့ပုဂ္ဂိုလ်မှာဒီလိုချင်းဖို့စိတ်တွေအကြိမ်များစွာပဲဖြစ်နေရတော့တယ်။နိဗ္ဗာန်ဆိုတာကတော့နိဗ္ဗာန်ကနှစ်မျိုးရှိတယ်ပေါ့။သာဥပါတိတ္တနိဗ္ဗာန်ကတစ်မျိုး၊အနုပါတိတ္တနိဗ္ဗာန်ကတစ်မျိုးလို့နိဗ္ဗာန်ဘယ်နှမျိုးရှိတဲ့လဲ။နှစ်မျိုးရှိပါတယ်။ဟောနိဗ္ဗာန်နှစ်မျိုးရှိရတွင်ပရိနိဗ္ဗာန်မပြုမီယန္တာပုဂ္ဂိုလ်များ၌ကိလေသာတရားတွေလုံးဝဖြစ်ပေါ်မလာတော့ဘဲအခြင်းငြိမ်းပြီးတော့နေတာဟာသာဥပါတိတ္တနိဗ္ဗာန်လို့ခေါ်ရတယ်။ယန္တာပုဂ္ဂိုလ်တို့အားပရိနိဗ္ဗာန်ပရိနိဗ္ဗာန်သံဝင်ပြီးဒီမှာနောက်ကာလ၌ထိုယန္တာပုဂ္ဂိုလ်ရဲ့တဏ္ဍာမယုတ်တရားနန္တရားသင်္ခါရဓမ္မတရားတွေလုံးဝဖြစ်ပေါ်ဖို့မရှိတော့ဘူးယန္တာပုဂ္ဂိုလ်များပရိနိဗ္ဗာန်ဆံသွားပြီးသလိုချင်းယုတ်ဓမ္မနန္ဓမ္မသင်္ခါရတရားတွေဖြစ်ဖို့ရှိသေးလားမရှိတော့ပါဘူးလားဘာမှမရှိတော့ယုတ်ဓမ္မနန္ဓမ္မသင်္ခါရတရားတွေဖြစ်ပေါ်မလာတော့ဘဲနဲ့မဖြစ်ပေါ်တော့ဘဲနဲ့လုံးဝအတိတိုင်ငြိမ့်နေခြင်းဟာအနုပါတိတေသနိဗ္ဗာန်နဲ့ဗာနိဗ္ဗာန်ပါတယ်လေအနုပါတိတေသအဲ့ဒီလိုနိဗ္ဗာန်နဲ့စတဲ့ဇာတ်ကားတွေကိုယ်နဲ့စတဲ့ဇာတ်ကားတွေကိုပြောမယ်ဆိုရင်ပြောနိုင်ပါတယ်တဲ့ပြီးတော့ဆယ်ခုမြောက်တော့ဝိမုတ်တိဉာဏတတနာလို့ဆိုရတော့ပစ္စောကဏာနဲ့စတဲ့ဇာတ်ကားဝိမုတ်တိဉာဏတတနာလို့ဆိုရတော့ပစ္စောကဏာနဲ့စတဲ့ဇာတ်ကားဆိုတာကတော့ယောဂိတရာရှင်များနာမရူပပရိစ္ဆေဒဉာဏ်မှသာပြီးတော့သင်္ခါရုပ္ပကဉာဏ်တိုင်အောင်သုဘတနာတရားတွေကိုရှုမှတ်ပွားများအထောက်ခဲ့ကြတော့ယောဂိအပေါင်းသူတော်ကောင်းတို့ဟာသင်္ခါရုပ္ပကဉာဏ်ရောက်သွားပြီသင်္ခါရုပ္ပကဉာဏ်နေနဲ့ပြည့်စုံသွားပြီဆိုလို့ရှိရင်ဖြင့်မတ်တရားအရှုခံဖြစ်သောယုတ်တရားနန္တရားတွေနဲ့မတ်တိစိတ်တို့လည်းပဲ
ရက်စဲ၆ငင်းရအငင်းကြတို့ရောက်သွားတယ်အငင်းကြဆိုတာနိဗ္ဗာန်အငင်းကြဆိုတာဘာပါလဲနိဗ္ဗာန်ပါဘုရားမတ်စရာအာယုံဖြစ်သောယုတ်တရားနန္တရားတွေရောအမတ်တိစိတ်တွေရောချုပ်ပြရာအငင်းကြဖြစ်တဲ့နိဗ္ဗာန်တို့ရောက်သွားကြအဲ့ဒီတော့နိဗ္ဗာန်တို့အငင်းကြတို့ရောက်သွားခြင်းတည်ပြီးလျင်မဉ္ဇဉ်ပူဇံလို့ခေါ်ရတယ်အငင်းကြတို့ရောက်သွားခြင်းပြီးရင်ဘာဉဏ်လို့ခေါ်ရမှာတဲ့လေအငြိမ့်ကြတို့ရောက်သွားခြင်းဒီပင်လေမဉ္ဇဉ်ပုံဉဏ်လို့ခေါ်ရတယ်အငြိမ့်ကြကတော့နိဗ္ဗာန်ချမ်းသာအငြိမ့်တကတော့ဗာချမ်းသာလေဒါကြောင့်မလို့မိမိတည်းကတန်တန်နဲ့အပယ်ကျစေနိုင်တဲ့ကိလေသာများကုန်သွားပေပြီလို့စသည်အနေအချင်းစင်ကျင်တာကိုတော့ဖြင့်ပစ္စခဏဉဏ်လို့ခေါ်တယ်စင်ကျင်တာကိုတော့ဗာဉဏ်လို့ခေါ်တယ်ဤသို့စသည်အနေအချင်းဝိမုတ်တိဉာဏ်ဓတနာလို့ခေါ်ရသောပစ္စခဏဉဏ်နဲ့စတဲ့စကားတွေကိုလည်းပဲပြောမယ်ဆိုလို့ရှိရင်ပြောနိုင်ပါတယ်တဲ့ကထာ7ပါးယောဂီတရားသမားပြောသိတဲ့ကထာဘယ်နှပါးလဲ7ပါးကဲဒီနေ့ယခုခါ၌လေးခုများဖြစ်သောဣန္ဒြေညီမြမှမဲ့ဖို့ရာကြောင့်တရား၌ယောဂီတရားသမားပြောသိတဲ့ကထာ7ပါးတရားစကားတွေကိုအကျဉ်းချုပ်နေရခြင်းဟောနာကျဉ်းချုပ်ခဲ့ရတဲ့ဖြင့်တို့တရားဒေသနာတော်တိုင်းလိုက်နာကျင့်သုံးပွားများတို့နိုင်ကြပြီတကားလားမိမိတို့တည်းလိုကြည်အားတန်းတားနှစ်တရားမြတ်လို့အပ္ပစင်အပ်တော်မတရားဘုရားနိဗ္ဗာန်တရားတော်မြတ်ကိုလွယ်ကူသောခြင်းဖြင့်လင်းမြတ်စွာဆရောက်၍နိဗ္ဗာန်တရားပင်တတိယတိကိုစီကိုငါမြတ်မောပြုနိုင်ကြပါစေကုန်တည်း